သာသနာတက္ကရာ2559ခုကောဇာတက္ကရာ1389ခုပြာသူလဇန်တရက်10ရက်တလ2016ခုစင်ကာပူနိုင်ငံမုဂုတ်ဝိပဿနာတရားစဉ်နှင့်လုပ်ငန်းစဉ်ပြန်ပွားရေးပြည်ပအဖွဲ့ခွဲအမှတ်တွေသစ္စာပါရမီဓမ္မရိပ်သာမှကြီးမှုကျင်းပပြုလုပ်အပ်သော282ကြိမ်မြောက်တနေ့တာတရားစခန်းနှင့်တရားဓမ္မများကိုမိမိတို့ကြည်ကြည်ပြန့်ပြန့်နားလည်နိုင်ဖို့မိမိတို့တဏ္ဍာမှာရှိနေတဲ့စိတ်ပိုင်းဆိုင်ရာဖြူစင်အောင်တန့်ရှင်းအောင်သိသင့်သိထိုက်တဲ့တရားဒေသနာတော်များသင်တန်းစိတ်လျှောက်လံတရားဒေသနာတော်များတို့တရားဒေသနာတော်များကိုမိမိတို့မလေ့လာမီမြတ်စွာဘုရားရှင်အားနမောတတ3ကြိမ်ဖြင့်ညီညာဖျားဖျားရှိခိုးကြောကြရအောင်နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တမြတ်စွာဘုရားရှင်အားနမောတတ3ကြိမ်ဖြင့်ရှိခိုးကြောခဲ့ပြီးသည့်နောက်ယနေ့မိမိတို့လေ့လာကြမည်သင်ယူကြမည်တရားဒေသနာတော်များကိုမိမိတို့ရဲ့ခန္ဓာကိုယ်ဣရိယာပုတ်ဆင်ပြေသောအနေထားသက်သာလွယ်ကူသည့်ပုံစံများဖြင့်ပြုပြင်ပြောင်းလဲပြီးတော့သက်သာသာစိတ်အေးချမ်းသာစွာစိတ်ပါလက်ပါဖြင့်လေ့လာနိုင်ကြပါပြီမိမိတို့လူဘဝရတော့မြတ်စွာဘုရားသာသနာတော်နဲ့တွေ့တော့ဘုရားသာသနာတော်နဲ့တွေ့တော့နောက်တစ်ခါတရားဓမ္မတွေနဲ့မိမိတို့ခွင့်ခါကြုံတဲ့အခါလာပြီးတော့ဆုံနေကြုံနေအားထုတ်နေရတော့မှာမြတ်စွာဘုရားရှင်ရဲ့အဲ့ဒါလိုခွင့်ရရတဲ့ပုဂ္ဂိုလ်တွေအပေါ်မှာဘာဖြစ်တဲ့လဲဆိုတဲ့သဘောထားလေးရှိပါတယ်အခွင့်ရရတဲ့ပုဂ္ဂိုလ်တွေဘယ်လိုဖြစ်တဲ့လဲအဲ့ဒါလိုသဘောထားလေးရှိတယ်မြတ်စွာဘုရားရဲ့ဆန္ဒပေါ့အလိုဆန္ဒသူ့ရဲ့လိုဆန္ဒဆိုတာကလည်းပဲသူ့အတွက်မဟုတ်ပါဘူးအဲ့လိုသာသနာတော်နဲ့ဂျုံလူဖြစ်လာတဲ့ပုဂ္ဂိုလ်တွေအတွက်သူတို့ရဲ့အကျိုးစီးပွားအတွက်ဘုရားကဂျာကနေအလိုဆန္ဒဖြစ်တာဘုရားရဲ့လိုဆန္ဒမပြောခင်လူတွေမှာဘဝအခြေအနေကြည့်လိုက်တဲ့အခါဟိုးကလေးဘဝကနေတဖြည်းဖြည်းနဲ့လူကြီးဖြစ်အစဉ်စဉ်ပြောင်းလဲလာရလူသားတွေကပြောင်းလဲသလားမပြောင်းလဲဘူးလားပြောင်းလဲကြဟိုးကလေးဘဝကနေအစဉ်စဉ်လူကြီးဘဝပြောင်းလဲလာကြကြည့်လိုက်ရင်သိတယ်တဲ့ကလေးဘဝတုန်းကပုံစံတစ်မျိုးလူလက်ပိုင်းမှတစ်မျိုးလူကြီးပိုင်းမှတစ်မျိုးပုံနေမျိုးမျိုးပြောင်းလာခဲ့ကြဒါကရုပ်ပိုင်းဆိုင်ရာပြောင်းလဲခြင်းဟိုတစ်ပတ်ကသင်္นานမှာပြောခဲ့ပြီးပြီလူမှာကိုယ်ပဲရှိတာမဟုတ်ဘူးဘာလဲရှိလဲစိတ်လည်းရှိဩဒါဆိုရင်လူကပြောင်းလဲသလိုဘာကလည်းပြောင်းလဲရမယ်စိတ်ကလည်းပြောင်းလဲရမယ်တဲ့ဘာကလည်းပြောင်းလဲရမလဲစိတ်ကလည်းပြောင်းလူကတော့တဖြည်းဖြည်းရင်းတဲ့ရင်းပြီးတော့ရင်းကျက်လာသလိုစိတ်ပိုင်းဆိုင်ရာလည်းဘာဖြစ်ရရင်းကျက်လာမှာပေါ့တဲ့စိတ်ပိုင်းဆိုင်ရာလည်းဘာဖြစ်ရမလဲရင်းကျက်လာစိတ်ပိုင်းဆိုင်ရာမှာအရင်ကျက်ဆုံးပုဂ္ဂိုလ်ကိုပြောပါလို့ဆိုရင်တော့ယဟန္တာပုဂ္ဂိုလ်တွေရဲ့အဆင့်ကိုပြောရစိတ်ပိုင်းဆိုင်ရာမှာအရင်ကျက်ဆုံးပုဂ္ဂိုလ်များသည်ဘယ်အဆင့်လဲယဟန္တာတို့ရဲ့အဆင့်အဲ့ဒါကိုမြတ်စွာဘုရားကလူသားတွေအဲ့ဒီလိုစိတ်ဓာတ်ရင့်ကျက်တဲ့အဆင့်ယဟန္တာအဆင့်ဖြစ်စေခြင်းနဲ့ဘဝရတုံရကြိုက်မှာအကုသိုလ်အပြည့်ကြီးကြီးမားမားမရှိတဲ့ပုဂ္ဂိုလ်တွေဆိုရနိုင်တယ်တဲ့အကုသိုလ်အပြည့်ကြီးကြီးမားမားမရှိတဲ့ပုဂ္ဂိုလ်တွေရ
ရနိုင်တယ်တဲ့ရနိုင်သလိုဘုရားကရလေရစေခြင်းတယ်ရစေခြင်းတဲ့အတွက်တဲ့ခုနရုပ်ပိုင်းဆိုင်ရာတွေတဖြည်းဖြည်းကြီးလာပေမဲ့စိတ်ပိုင်းဆိုင်ရာမရင်ကျက်ဘူးဒုံရင်ပဲဒီလိုဟိုလိုဒီလိုနဲ့တုတ်နေကြတဲ့ပုံကိုယ်တွေအခြေအနေလေးတရက်မှာကိုလုံနိုင်တဲ့အခြေအနေလေးတရက်မှာတင်ကျေနပ်နေတဲ့သူတွေမတိုးမတက်တဲ့သူတွေအတွက်ဘုရားကနာသီလပတ္တမတ္တေနဘာဟုသစ္စေနဝါပနာအထဝါသမารိလာပေနဝိဝိတ္တတယနေနဝါဖုတ္တမိနိက္ခမဒုက္ခံအပုထုဇနဒေဝိတံဆိုပြီးတော့အဲ့ဒီဂါထာလေးနဲ့တိုက်တွန်းခဲ့သူသားတွေတဲ့စိတ်ဓာတ်ပိုင်းဆိုင်ရာယဉ်ကျေးဖို့တရားအသိဉာဏ်တွေမြင့်မားဖို့တော်ရာသင့်ရာနဲ့ကျေနပ်မနေကြနဲ့တဲ့တော်ယုံသင့်ယုံနဲ့ဘာဖြစ်သလဲကျေနပ်မနေကြနဲ့တဲ့ယဉ်ကျေးဖို့အခွင့်အရေးတွေရှိတယ်ယဉ်ကျေးလဲယဉ်ကျေးနိုင်တယ်တဲ့လွတ်မြောက်ဖို့အခွင့်အရေးတွေရှိတယ်လွတ်မြောက်လဲလွတ်မြောက်နိုင်တယ်ကြီးမားအကုသိုလ်အပိတ်ဆို့တွေမှမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်တွေအတွက်တဲ့ယဟန္တာအဆင့်လို့ခေါ်တဲ့ယဉ်ကျေးခြင်းဟာစိတ်ဓာတ်ရဲ့ယဉ်ကျေးခြင်းကိုရနိုင်ပါတယ်တဲ့ရလဲရစေခြင်းရနိုင်သလားမရနိုင်ဘူးလားရနိုင်ဘုရားကအတိအကျပြောအဲ့ဒါလို့ရနိုင်တာကိုမသိတဲ့အခါမိမိတို့ကကိုယ့်ဘာသာကိုရောက်ရာရက်လေးမှာပြောရှေ့ကိုတိုးတက်အောင်ကြိုးစားမယ်ဆိုတဲ့စိတ်မျိုးကကြိုးစားနိုင်တယ်ဆိုတာလည်းမသိဘူးကြိုးစားလို့ရသွားနိုင်တယ်ဆိုတာလည်းမသိတော့ရောက်ရာကိုလှုပ်ရလှုပ်စင်အဲ့ဒါလို့ဒါနသီလဘာဝနာလေးနဲ့ကျေနပ်နေကြအဲ့ဒါကိုမြတ်စွာဘုရားကအားမရရတင်ရထိုက်ရသားနဲ့အောင်တင်အောင်ထိုက်ရသားနဲ့ဖြစ်တင်ဖြစ်ထိုက်ရသားနဲ့မဖြစ်ကြဘူးတဲ့ဖြစ်အောင်ကြိုးစားပါကြိုးစားဖို့ကဒီတိုင်းပြောလို့တော့မရဒီတိုင်းပြောလို့မရတော့ဘုရားကထောက်ပြအေးတဲ့ဒါနလေးလောက်နဲ့တင်ကျေနပ်နေရင်ဘဝတန္တရာမှာအဖန်မှန်တရားဖို့ကရှိသေးတယ်တဲ့ဒါနလောက်နဲ့တန္တရာကလွတ်ပြီလားမလွတ်သေးဘူးတဲ့သီလလောက်နဲ့လည်းပဲတန္တရာကမလွတ်သေးဘူးတဲ့အဲ့ဒီအကြောင်းလေးကိုဘုရားကထောက်ပြထားခုနတုန်းကပြောခဲ့တဲ့ပါဠိခါထာလေးနာသီလပတ္တမတ္တေနဘာဟုသစ္စေနဝါပနာအထဝါသမารိလာပေနဝိဝိတ္တတယနေနဝါဖုတ္တမိနိက္ခမဒုက္ခံအပုထုဇနဒေဝိတံတဲ့ဘုရားကအဲ့ဒီကိစ္စမှာဘယ်အတန်းထိအောင်ပြောလိုက်လဲဆိုဟောအနာဂံအဆင့်ထိရောက်နေပါအောင်တော့တဲ့သင်တို့အေးမနေကြနဲ့တဲ့ရောင်ရဲပြီးမနေကြနဲ့လို့ဘုရားကတိုက်တွန်းခဲ့ဘယ်ထိရောက်တဲ့ဘယ်ထိရောက်တဲ့အထိတိုက်တွန်းလဲအနာဂံဖြစ်တယ်ဒါကြောင့်မလို့တချို့ပုဂ္ဂိုလ်တွေကဟိုလူနိုင်တန်းနိုင်လူနေတန်းနေအခြေနှပ်ပြီဆိုရင်ဘုရားကအဲ့လိုမျိုးဖြစ်စေခြင်းလားမဖြစ်စေခြင်းသီလလုံနေတွေ့တို့စိတ်ကောင်းသိရှိတာကိုချင်းတရားကောင်းတာအဲ့ဒါလောက်နဲ့တင်ကျေနပ်နေစေခြင်းလားမနေစေခြင်းဘူးတဲ့ဗျာတမာရီတွေသိကောင်းတာဘုဒ္ဓတွေသိရှိတာတရားတွေအများကြီးသိတယ်အဲ့လောက်နဲ့လည်းဘုရားကတော်ပြီလို့ပြောလားမပြောဘူးဒီလောက်နဲ့ရောင်ရဲမနေနဲ့တဲ့ဟောစိတ်ငြိမ်ရာရက်မှာတမာရီရှိနေနေနိုင်တယ်တိတ်စိတ်အေးချမ်းတယောက်တည်းလွတ်လပ်နေနိုင်တယ်စိတ်ချမ်းသာတယ်ဒါလည်းပဲဒီလောက်နဲ့တင်ရှက်တတ်မနေနဲ့တဲ့နောက်ဆုံးပါပြောလဲကာမဂုဏ်ချမ်းသာတွေပယ်ရှားပြီးတော့နာဂံဆင်းထိရောက်တာတော့ဒီလောက်နဲ့ကျေနပ်မနေကြနဲ့အောင်တဲ့ဘယ်အထိရောက်ရမလဲယဟန္တာအထိဟာရောက်နိုင်လို့ပြောတာတဲ့ဘာဖြစ်လို့ပြောလဲရောက်တဲ့လို့ပြောတာတဲ့ဘာဖြစ်လို့ပြောလဲရောက်လဲရောက်တဲ့နဲ့ရောက်တဲ့ယုံနဲ့မရောက်နိုင်တာလားဆိုတော့လေမဟုတ်ပြန်ဘူးတဲ့ရောက်လဲရောက်နိုင်လားမရောက်နိုင်ဘူးလားကဲဒါဆိုရင်အခွင့်အရေးရှိတော့ရောက်တဲ့ရောက်ထိုက်တယ်ရတဲ့ရထိုက်တယ်အဲ့ဒီလိုအရတ္တဖို့ရှိဆိုတဲ့အရတ္တမဲ့ဆိုတဲ့အတိညာဏ်ထိရောက်အောင်ကြိုးစားကြတဲ့ဘုရားကတိုက်တွန်းခဲ့တော့တဲ့အများဖြင့်ကိုကြရနေရဒေသလေးမှာဖြစ်တယ်လို့နေပြီးတော့ဖြစ်တယ်လို့စားပြီးတော့ဒီလိုနဲ့ပဲပြီးသွားတဲ့သူကများတယ်ဆင်းရဲတဲ့သူတွေကလည်းပဲတိုးပြီးတော့ကြိုးစားဖို့ချမ်းသာဖို့စဉ်းစားကြိုးစားလို့တဲ့စိတ်မရှိကြသမင်းလေးနတ်မှန်စားနေရကျေနပ်တယ်တိုက်ကြီးတာကြီးအိုးကြီးအိမ်ကြီးနဲ့အဲ့လိုကြီးပွားတိုးတက်ဖို့စိတ်မကူးကြ။သမင်းနတ်မှန်အောင်မစား
Thami ye li lao tao ni yare du le du a du je na ni da be de.ဟုတ်ပြီတဲ့ဒီမှာရှားကြဖွေကြတဲ့ပုံကိုယ်တွေတာမန်အပြင်လောက်ကိုင်းနေလောက်ကြအဲ့ဒါလောက်နဲ့တင်ကျေနပ်နေကြရာထူးလေးပါရတဲ့နေရာနေဘောပါဒီလောက်ပါပဲဆိုပြီးအမှန်တကယ်ကဒီတဲ့ပို့ပြီးတော့ဖြစ်နိုင်တဲ့သူတွေကြီးပဲတဲ့လူအလုံးဒီတဲ့ပို့ပြီးဖြစ်နိုင်လားမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အဲ့ဒါလို့ဖြစ်နိုင်လို့လည်းပဲဘုရားကတိုက်တွန်းခဲ့တာဖြစ်လဲဖြစ်တင်လားမဖြစ်တင်ဘူးလားဖြစ်တင်တယ်တဲ့ကဲခုနတော့ပြောခဲ့တယ်ခန္ဓာကိုယ်ကတော့တဖြည်းဖြည်းရင့်ကျက်လာခန္ဓာကိုယ်ကရင့်ပြီးစိတ်ကနုနေရင်တဲ့အဆင်ပြေပါမလားလူကြီးဖြစ်ပြီးကလေးအဝတ်ကလေးဝတ်နေတယ်လို့ပဲကလေးဝတ်ကလေးဝတ်နေတော့သူ့မှာကြက်ကြက်တဲတဲနဲ့သွားရဲလာတဲ့အခါဘေးကလူတွေကြည့်လို့မြင်လို့အဆင်ပြေပါမလားလူကရင့်ကျက်လာရင်ဗာလဲရင့်ကျက်လာစိတ်ကရင့်ကျက်လူကအကောင်ကြီးလာရင်စိတ်ကလည်းသဘောထားကြီးလာစိတ်ကလည်းဘာဖြစ်လာမလဲအင်းကြီးဝတ်စားကလူနဲ့လိုက်ပြီးတော့တင်းတော်အောင်ဝတ်တယ်လို့စိတ်နေစိတ်ထားကလည်းပဲအသေးအရွယ်နဲ့လိုက်အောင်မလုပ်ရပြောင်းလဲရမှာပေါ့တဲ့ဘာလုပ်ရမလဲပြောင်းလဲရမှာတဲ့ဘုရားကအဲ့ဒါမကျေနပ်နေကြနဲ့တဲ့ဟုတ်ပြီတဲ့လူတယောက်ဟာကြောင်းတက်တယ်သူကတရဏတန်သုံးတန်းဟိုးထက်တန်းပါရဂူတန်းအထိရောက်နိုင်ရဲ့သားနဲ့သူငယ်တန်းအဆင့်ကမတက်ဘူးဆိုရင်အဆင်ပြေပါမလားဟောသူကအတန်းအသီးသီးအောင်သွားနိုင်ရဲ့သားနဲ့ဒီတန်းလေးမှာပဲပြောဒီလိုလေးနဲ့ပဲနေအသက်တာကြီးလာတဲ့အတန်းကမကြီးဘူးဆိုတော့သူ့အတွက်ကောအကျိုးရှိရဲ့လားမရှိဘူးတဲ့အချိန်ကုန်တယ်ရတင်ရထိုက်တဲ့အကျိုးကျေးဇူးတွေလည်းမရဘူးတဲ့ချိန်လည်းကုန်လားမကုန်ဘူးလားအဲ့တော့ဘုရားတိုက်တွန်းထားတယ်အေးတဲ့တီလလုံယုံနဲ့လည်းပဲစိတ်ချလို့ရလားမရဘူးအဲ့လောက်နဲ့မကျေနပ်ကြနဲ့တဲ့နာသီလပဒမတ်ဒေနာဘာဟုသစ္စေနဝါပနာတပည့်တို့တရားအကြောင်းနေသိတယ်ဗျာရုပ်ကြောင့်နာမ်ကြောင့်သိရအဲ့ဒါလို့သိယုံနဲ့လည်းပဲကျေနပ်လို့ပြောလားမပြောဘူးဇာတယုံနဲ့လည်းကျေနပ်လို့မပြောပါဘူးတဲ့အထဝတမာရီလာဘေနတပည့်တို့တမာရီသိကောင်းတာထိုင်နိုင်တယ်တနာရီနှစ်နာရီစိတ်ကိုအေးအောင်ထားနိုင်တယ်အဲ့ဒါလောက်နဲ့လည်းကျေနပ်မလားမကျေနပ်နဲ့တဲ့ဝိဝိတတယနေနဝါတမာရီရတဲ့အခါစူးစူးပူပူမနေခြင်းတော့အေးချမ်းချမ်းနဲ့စိတ်ငြိမ်ရနေရမှာတဲ့ကိုယ်စိတ်ပါအေးချမ်းချမ်းနဲ့နေနိုင်တယ်ဖေဟာတဲ့နေလဲနေခြင်းကြတယ်အဲ့ဒါလောက်နဲ့လည်းပဲကျေနပ်လို့ပြောလားမပြောဘူးတဲ့အဲ့ဒါလောက်နဲ့လည်းမပြီးကြနဲ့တဲ့နောက်ဆုံးတဲ့ကာမဂုဏ်အာယုန်တွေကိုပယ်ရှားပြီးတော့လောဘတွေကာမရာဂဆိုတဲ့ကာမဂုဏ်အာယုန်တွေအစားအသောက်နေထိုင်ပြုမှုတွေမှာအဲ့ဓာတွေတာယာနှစ်သက်မှုမရှိတော့ဘူးဒေါသလည်းမရှိတော့ဘူးအနာဂံအဆင့်အဲ့ဒီလောက်နဲ့အထီတောင်ဘုရားကကျေနပ်ပြီးမနေကြပါနဲ့လို့ပြောခဲ့လားမပြောခဲ့ဘူးလားဘာဖြစ်လို့လဲတဲ့ဒီထက်ပိုပြီးအဆင့်မြင့်တာရောက်နိုင်သလားမရောက်နိုင်ဘူးလားရောက်တင်လားမရောက်တင်ဘူးလားကဲဒီတော့တဲ့အဲ့ဒါမိမိတို့ရနိုင်တဲ့အခွင့်အရေးရတော့ယူထားဖို့တင်တာပေါ့တဲ့ဒါပေမဲ့လူတွေကခုနပြောခဲ့တဲ့အတွက်တဲ့ကိုရတဲ့နေရာလေးမှာကိုကငါတို့ကဒီလောက်ပဲလို့ထင်တတ်ကြတယ်ထင်လားမထင်ဘူးလားမလေးရှားနိုင်ငံမှာရိပ်သာတစ်ခုရောက်သွားတဲ့အခါအဲ့ဒီရိပ်သာမှာအာထုတ်နေတဲ့တက္ကကြီးတယောက်သူကတော့တက္ကသိုလ်မှာအမောက္ခလုံနေတဲ့ဆရာသူပြီးတော့တပည့်တို့အတိနောက်ကျလိုက်တာတဲ့အခုမှတရားနဲ့တွေ့တော့စိတ်ကအေးချမ်းဒါပေမဲ့လည်းဗျာတဲ့စိတ်အေးချမ်းမှုရတယ်တရားကဟိုပေါက်ရောက်တဲ့အထိတော့သူကမရောက်နောက်ကျတယ်လို့သူကထင်ဘယ်လိုထင်လဲနောက်ကျတယ်လို့ထင်နောက်ကျတယ်လို့ထင်တော့ဦးဇင်းတို့ကပြောပြတယ်သူ့ရဲ့စိတ်ထဲမှာအစွဲရပါရှိလေတဲ့ပုဂ္ဂိုလ်တွေဆိုတာ၄မျိုးလောက်ရှိတာတဲ့ဥက္ကာတိတင်ညူတခါပြောနားလေတဲ့ပုဂ္ဂိုလ်တခါပြောတရားရသွားတဲ့ပုဂ္ဂိုလ်ရှိလားမရှိဘူးလားဉာဏ်ကောင်းဆုံးဝိပစ္စည်းတင်ညူတဲ့ပြောယုံနဲ့မရဘူးရှင်းပြတေချာဂဂနနကြာကြာနနဂဂနနရှင်းပြလိုက်တဲ့ကအာတပည့်တို့သိသွားပြီဗျာတေချာပေါက်သိပါတယ်အဲ့လိုသိသွားတဲ့သူလည်းရှိလားမရှိဘူးလားနံပါတ်1ပေါ့ပြောလဲပြောခဲ့ဘူးပါတယ်နံပါတ်3ကတော့တဲ့နေရပုဂ္ဂိုလ်တခါပြောလဲသိနားမလဲ
ရှင်းပြတော့လဲဇဝေဇဝမာကိုတို့ကျင့်အောင်ပါဗျာအထိုင်နေထတွေအရှုတွေအမတ်တွေနဲ့ကျင့်ပြီးတော့မှတပည့်တို့ကတဖြည်းဖြည်းပွန်းတက်တဲ့ရမှာအဲ့ဒါလို့ပုဂ္ဂိုလ်မျိုးလည်းရှိလားမရှိဘူးလားရှိတယ်တတိယမြောက်နေရနောက်ဆုံးသရုပ်ထမြောက်ဆိုတာဒီဘဝကတော့တရားမရနိုင်တဲ့ဟိုအချိုးကံအပဲ့အရွက်အကံဟိုအဆွန့်အားအဲ့ဒါလို့ပုဂ္ဂိုလ်တန်းစားတယ်တရားလည်းမရနိုင်ဘူးချမ်းသာဒုက္ခလည်းပြည့်ပြည့်ဝဝမရနိုင်ကြအဲ့ဒါလို့ပုဂ္ဂိုလ်တန်းစားလည်းရှိလားမရှိဘူးလားရှိတယ်ယူကြောင်ကြောင်ဘောတုတ်ပြောတာကိုနားမလည်တဲ့သူရှိလားမရှိဘူးလားရှိတယ်အဲ့ဒီနေရာမှာသတိထားမှာတာမန်လူတွေဟာပုံမှန်အခြေအနေခါမှာပြောလို့သိပေမဲ့ဟာရက်တွေဘာတွေတောက်ထားရင်တဲ့စိတ်တွေဟာမူးွားတဲ့အခါပြောလို့သိသေးလားမသိတော့ဘူးမွေးတော့ကအကောင်ယောက်ျားလေးပြပြတတမွေးလိုက်တယ်ပြစ္ဆုတ်ပံမှာတဲ့အတတ်မြင်အတုတင်နဲ့အချောက်ကံတုစိတ်ပေါက်ပြီးတော့မိမရှာဖြစ်သွားတာရှိလားမရှိဘူးလားလူတွေကတာမန်ချိန်ခါမှာလူကောင်းလေးတွေပါဆွမ်းအားနာမကြမဟုတ်ဘူးကြက်မပြေတဲ့ပုဂ္ဂိုလ်လည်းမဟုတ်ဘူးမူတူတူဝေတွေမိုက်တိုက်တိုက်တွေလည်းမဟုတ်သို့တော့အရက်တောက်တဲ့အခါအရက်တောက်ပါများတဲ့အခါအရက်တောက်လို့မူးနေတဲ့အခါဟိုဆွမ်းအားနာမကြတွေနဲ့တူလားမတူဘူးလားအရက်သမားကောင်းတာပြောလို့ကောင်းမှန်းသိလားမကောင်းတာပြောလဲမကောင်းမှန်းသိလားမသိဘူးတဲ့သူကယူကြောင်မူးကြောင်နဲ့တခါတည်းချစ်စရာမဟုတ်တော့ချစ်စရာထင်မဟုတ်စရာကိုလည်းချစ်စရာထင်အဲ့တော့သူတို့ကစိတ်မှန်မှန်တော့တဲ့သူတွေဖြစ်သွားမွေးတုံးကကောင်းလားမကောင်းဘူးလားမွေးတုံးကကောင်းပြီးတော့ပြစ္ဆုတ်ပံမှာတဲ့အနေအစာမှားသွားတဲ့အခါအဲ့ဒီလိုကြမ်းမပြေတဲ့သူတွေလိုဖြစ်သွားတာလည်းရှိလားမရှိဘူးလားရှိတယ်တဲ့ကဲအဲ့တော့အဲ့ဒီတန်းစားကတရားမရနိုင်အဲ့လိုပုဂ္ဂိုလ်မျိုးတရားရမလားမရဒီတော့ခုနပြောခဲ့တဲ့ပုဂ္ဂိုလ်၄မျိုးမှာခုနဆရာကြီးကဘာဆွဲလဲတပည့်တို့ကနေရပုဂ္ဂိုလ်တွေဗျာတဲ့ပြောယုံနဲ့တော့သိမှလည်းမဟုတ်ဘူးရှင်းပြယုံနဲ့လည်းပဲနားလည်းမဟုတ်ဘူးတော်တော်ကြိုးစားမှရမယ်လို့သူကအဲ့ဒီလိုတွက်တယ်ကဲမိမိတို့လည်းစဉ်းစားကြည့်ပြောယုံနဲ့သိမယ်လို့ကိုထင်လားရှင်းပြယုံနဲ့လည်းတပည့်တို့နားလဲတယ်ကိစ္စပြီးပြီလို့လည်းတွက်နိုင်လားကြိုးစားအောင်မယ်လို့မှတ်သလားမမှတ်ဘူးလားတပည့်တို့အာထုတ်အောင်မယ်ဗျာအသေးမူခင်ညံဥအောင်အာထုတ်ပါတော့မြည်ဆိုပြီးတော့တော်တော်ကြိုးစားအောင်မယ်လို့ကိုထင်လားမထင်ဘူးလားအဲ့ဒီကြိုးစားမှုကဘယ်တော့ပြီးမလဲလို့မေးရင်လည်းအဆုံးရှိလားမရှိဘူးအဆုံးဘာကြောင့်မရှိတာလဲလို့မေးရင်တဲ့ကိုကအဲ့ဒီတတိယဓမ္မရပ်နေလို့တဲ့ဘယ်တန်းရပ်နေလို့တတိယဓမ္မကနေဒုတိယဓမ္မရှင်းပြတဲ့ကောင်သိတဲ့နားလေတဲ့ပုဂ္ဂိုလ်ဖြစ်အောင်တက်လို့ရတယ်တဲ့ဒုတိယဇင်းကနေတခါပြောချက်ချင်းသိတဲ့ပုဂ္ဂိုလ်မျိုးဖြစ်အောင်ထပ်တက်လို့ရတယ်တဲ့နံပါတ်1ပုဂ္ဂိုလ်ဖြစ်တဲ့အထိတက်လို့ရလားမရဘူးလားဒါပေမဲ့တဲ့အများအဖြစ်အဲ့ဒါမသိကြမသိတာမှသာမန်မဟုတ်ဘူးနော်ဟိုမှာသူများဆရာလုံနေတဲ့ဆရာကြီးတရားတွေဝင်အားထုတ်ပြီးတပည့်တို့အတိနောက်ကြတယ်ဗျာတဲ့တော်တော်ကြိုးစားရအောင်မယ်ကြိုးစားတော့မိမပါမလားသွားဒီလိုထင်းနေတယ်တကယ်တော့တဲ့အခု3ခုမြောက်ပုဂ္ဂိုလ်ဆိုရင်နောက်တစ်ချိန်2ချိန်ဆိုရင်နှစ်စခန်းတက်လို့ရလားမရဘူးလားနေအဆင်းကနေပြီးတော့နောက်3-4ချိန်လောက်ဆိုရင်1အဆင်းထိတိုးလို့ရလားမရဘူးလားရတယ်ဒီတော့ဥပမာလေးတစ်ခုမှတ်ထားဥပမာလေးတစ်ခုမှတ်ထားကျောင်းမဒီကလေးလေးကစာတင်တဲ့အခါညာသိမကောင်းရှာဘူးကြိုးစားတော့ကြိုးစားညာသိမကောင်းတော့ဆရာကတစ်ခေါက်တင်သူရလားမရဘူးရှင်းပြလဲသူသဘောပေါက်လားမပေါက်ဘူးအဲ့တော့ဆရာကအိမ်စာလေးပေးလိုက်တယ်မင်းဒါပြောလို့မရသေးဘူးကွဒီတော့မင်းအိမ်မှာပြန်လေ့ကျင့်အောင်ဆိုပြီးတော့ဘာပေးလိုက်လဲအိမ်စာလေးပေးအိမ်မှာလေ့ကျင့်ဖို့စာလေးပဲသူကလည်းကြိုးစားပန်းစားပဲယူသွားပြီးလေ့ကျင့်တဲ့အခါတစ်ခါနှစ်ခါ3-4ခါ4-50ခါဖြစ်လာတော့မဲသူနည်းနည်းသိသွားလားမသိသွားဘူးလားမမိသွားလားမမမိသွားဘူးလားမမိသွားတော့နောက်တစ်နေ့ကျောင်းတက်နောက်တစ်ခါကျောင်းတက်တယ်ကျောင်းတက်တော့ဆရာကြီးကရှင်းပြပေမဲ့သူကတခါတည်းပြောလို့တော့သူမသိသေးဘူးသို့တော့နောက်ထပ်နည်းနည်းလေးထပ်ရှင်းပြလိုက်တဲ့အခါသူကြက်ထားမှတ်ထားတဲ့အချိန်နဲ့သဘောပေါက်လားမပေါက်ဘူးလားသဘောပေါက်သွားတယ်ဆရာကြီးပြောတာသိပြီသိပေမဲ့တခါတည်းပြောချက်ချင်းသိတာမဟုတ်သေးဘူးတဲ့အဲ့လိုနဲ့ပဲရှင်းပြတာလေးသူနားလည်ပြီးအဲ့ဒါလေးပြန်လေ့ကျင့်ခုနတုန်းကရှင်းပြလို့နားမလဲတဲ့အဆင့်ကနေဘယ်ကိုရောက်လာလဲရှင်းပြလို့နားလဲတဲ့အဆင့်ရောက်လာနောက်တစ်ခါလဲကြာအကြောင်းရောက်လာ
ဆရာကြီးကထပ်ပြောကောအဲ့သင်္ကန်းစာရေးပြီးတော့တပည့်ရေးဒီမှာကြည့်ဟာဆရာကြီးသိပြီဗျထပ်ရှင်းစရာတော့လိုသေးလားအဲ့ဒါဒီတိုင်းပဲလေတဲ့မိမိတို့ကြောင်းတက်ခဲ့ဘူးလားမတက်ခဲ့ဘူးလားပြောချင်းသိလားမသိဘူးရှင်းပြတော့လဲနားလဲသေးလားကလေးဘွားနားမလဲတော့ပြန်ကြည့်ရလားမကြည့်ရဘူးလားကြည့်ပြီးတော့နောက်တစ်ခါသွားတော့ဘို့နားလဲလားနားမလဲလားဘူးလားဟောနောက်တစ်ခါကျတော့ပြောစရာလိုသေးလားဟာသိသွားပြီတဲ့အဲ့ဒီလိုနဲ့တက်လာတာလေတဲ့အဲ့ဒီလိုနဲ့တန်းကနေ2တန်း3တန်း4တန်းတက်လာလားမတက်လာဘူးလားတက်လာတော့အဲ့ဒီတန်းတွေကပြန်တက်เสียအောင်လိုသေးလားအဲ့ဒီတိုင်းပဲတဲ့တရားလည်းပဲကိုကဒီနားမှာကြောက်ချပြီးရပ်မနေကြနဲ့တဲ့ဒီနားမှာကြောက်ချပြီးရပ်မနေကြနဲ့တဲ့တက်လို့ရလားမရဘူးလားစာသင်တယ်လို့ပဲတဲ့ပရမတင်ညာနဲ့မှနောက်ပညာနဲ့ဆင်းခြင်းအဲ့ဒါလေးတွေသိစေခြင်းလို့မိမိတို့စိတ်နဲ့ဒီလိုအသိပညာတတ်ပညာနဲ့ပေါင်းပြီးတော့စိတ်လျှောက်လန်းဆိုပြီးတော့အဲ့ဒီစိတ်လျှောက်လန်းဆိုတဲ့ခေါင်းစဉ်လေးနဲ့ဒီစိတ်တွေဟာတဲ့ဘာနဲ့ပူပေါင်းလို့ရှိရင်ဘလို့များညံကောင်းသွားမယ်ဆိုတာဒါကိုပြောချင်လို့ကဲဟုတ်ပြီအခုတဘာဝလေးမှာတဲ့မိမိတို့ဘုရားကတော့တိုက်တွန်းခဲ့တာပဲတဲ့ဘာထီတောင်ဖြစ်နိုင်လဲယဟန္တာအထိဖြစ်နိုင်တယ်တဲ့ဟောဖြစ်တဲ့အခါမှာလည်းပဲခုနပြောသလိုနော်တဏှာမှာကြောက်ချရက်နေုံနဲ့တော့ဖြစ်ပါမလားကြောင်းတက်ရင်ဒီနေ့တန်းတော့တက်တင်လားမတက်တင်ဘူးလားဒီเจ้าမှပြောတယ်ကွာဒီတန်းလေးမှပြောတယ်ဆိုပြီးတော့အဲ့ဒီတန်းမှာတင်တဘုံဘုံနဲ့ကြာရှေ့တန်းမတက်နိုင်တဲ့သူတွေရှိသလားမရှိဘူးလားရှိတာဗောအကြောင်းပြောရင်အဲ့ဒီတော့လည်းမိမိတို့ဒီမှာတရားတွေလာလုပ်ကြတယ်ဒီတရားဘယ်တော့ဆုံးသတ်မလဲတဲ့ဒါနဲ့တင်ပျော်နေလို့အဆင်ပြေမလားဘာလို့อ่ะရှေ့ဆက်တက်ကြရမယ်တဲ့တက်လို့ရနိုင်လားမရနိုင်ဘူးလားတက်တင်သလားမတက်တင်ဘူးလားဘုရားကိုယ်တိုင်ပြောတာဘုရားကသင်တို့ယဟန္တာအထိတောင်ဖြစ်နိုင်တယ်တဲ့ဖြစ်နိုင်တဲ့အတွက်ကြိုးစားကြယတ္တမနေကြနဲ့အားငယ်မနေကြနဲ့ကိုဆုံးဖြတ်မနေကြနဲ့တဲ့ခုနတော့ဆရာကြီးသူ့ကိုယ်သူဆုံးဖြတ်လားမဆုံးဖြတ်ဘူးလားဆုံးဖြတ်တယ်ငါတို့ဘယ်တော့မှပြီးမှနောက်ကြတယ်ကွာတိတာနောက်ကြစောစောကသိရင်ဒါတော်တော်သိနေအခုလည်းနောက်မကြပါဘူးတဲ့အခုလည်းနောက်ကြရဲ့လားနောက်မကြဘူးသဘောပေါက်နားလည်ရင်ရှေ့တိုးသွားလို့ရတယ်သဘောပေါက်နားလည်ရင်ရှေ့တိုးသွားလို့ရတယ်သင်္ကန်းစာဆိုတာဒါပဲသဘောပေါက်နားမလည်မှုမရှိသေးရင်တော့ရှေ့တိုးမလားရပ်နေမလားရပ်နေမှာသဘောပေါက်ရင်ပဲရောက်ရှေ့တိုးမှာပေါ့တဲ့ရှေ့တိုးမှာအဲ့ဒီတော့ဒီနေရာမှာခုနပြောခဲ့တဲ့ခန္ဓာကိုယ်ကတော့တဖြည်းဖြည်းတော့ရင့်ကျက်လာတာပဲကြီးလာတာခန္ဓာကိုယ်ကြီးတယ်လို့စိတ်ကလည်းဘာဖြစ်လာသဘောထားကြီးလာရမယ်သဘောထားကြီးလာဖို့ဆိုတာစိတ်ကိုတဲ့ခြေပြန့်နဲ့အသိဉာဏ်နဲ့စိတ်ကိုသဘောထားကြီးအောင်လေ့ကျင့်မှကြီးမှာပေါ့တဲ့မနေ့ကလည်းဒီစိတ်နောက်နေ့လည်းဒီစိတ်လူတရားကိုမကျေနပ်ဘူးမကျေနပ်တယ်ဒီနေ့လည်းမကျေနပ်နောက်နေ့လည်းမကျေနပ်ဆိုတော့စိတ်ကပြောင်းလဲသေးလားသဘောထားကြီးသေးလားငကိုအတိုင်းပဲရောက်ရရက်မှာကြောက်ချပြီးရပ်နေသလိုအဲ့တော့ကွာတခါတော့ဒီပုဂ္ဂိုလ်ကိုမကောင်းကြောင်ပြောသွားသူစိတ်ဆိုးတယ်စိတ်ဆိုးတာကိုဆင်ခြင်လိုက်တဲ့အခါသတိထားရစိတ်ဆိုးတာမကောင်းဘူးကွာသူပြစ်တင်တာလည်းမကောင်းဘူးမကောင်းတဲ့ဟာစိတ်ထဲမထည့်ရင်ရသလားမရဘူးလားရတာပေါ့စိတ်ထဲဖယ်ထုတ်လိုက်ပြီးတော့သူ့ဘောဘာမှရေးမယူတော့ပါဘူးသဘောထားကြီးရရောက်လားမရောက်လားအဲ့ဒါကလေ့ကျင့်မှရမှာတဲ့မလေ့ကျင့်ပဲနဲ့မှတ်ထားဒင်းကတော့ကွာဒီကောင်နောက်တစ်ခါတွေ့ဖို့ဒေါသကြီးတဖြည်းဖြည်းတော့မှမိမိတို့စိတ်တွေအောက်ကျသွားတာရှိသလားမရှိဘူးလားတခါတည်းတခါမကျေနပ်မှုတွေကတိုးလာစိတ်ကသဘောထားကြီးသွားတာလားပိုကျင်းသွားတာလားကျေပြန့်လာတာလားပိုကျသွားတာလားပိုကျသွားတာအပြစ်မြင်တယ်အပြစ်တင်တယ်တခါတင်တော့တစ်ပြစ်ပေါ့နှစ်ခါတင်တော့ဘယ်နှပြစ်နှစ်ပြစ်ပေါ့တဲ့တင်ပါများတဲ့အခါမှာစိတ်ကလေးပြီးတော့အောက်ကျသွားလားမကျသွားဘူးဘာမှမတင်စိတ်ကလွတ်လပ်ပေါ်ပါပြီးတော့ရှင်းသွားမလားမရှင်းသွားဘူးစိတ်ရှင်းသွားစိတ်ကကျေပြန့်တယ်ခေါ်တယ်စိတ်သဘောထားကြီးတယ်ခေါ်တာစိတ်သဘောထားကြီးတဲ့သူတွေကစိတ်ကြီးကကြီးကျယ်လုံးအားကြီးတဲ့အတွက်သူတို့စိတ်ကိုတိုက်ခိုက်လို့မရဘူးရှင်ပြိုင်လို့မရဘူးစိတ်ကကြီးတာစိတ်ကျင်းတဲ့ပုံကိုယ်တွေစိတ်နှုတဲ့ပုံကိုယ်တွေကြတော့သူတို့စိတ်ကမကျေပြန့်တော့လွတ်အောင်မရှောင်နိုင်စိတ်တွေကကြက်တီကျင်းမြောင်းပြီးတော့လေးလံပြီးတော့လေးတဲ့ရောက်ထုအပေါ်တက်လာအောက်ကျစိတ်လည်းဒီတိုင်းပဲတဲ့ဒါကြောင့်မလို့စိတ်ဓာတ်တွေကစိတ်ဓာတ်ကြတာတွေစိတ်ဆင်းရဲတယ်ဆိုတာတွေအဲ့ဒါစိတ်တွေကလေးလံလို့ဘာတွေနဲ့လေးလဲတဲ့အပြစ်တွေတစ်ခါတင်တော့သိမ့်မလေးသေးဘူးနှစ်ခါတင်ပို့လေးလာမလားမလေးလာဘူးသုံးခါတင်50ခါတင်ဆိုတော့စိတ်ကပြားသွားပြီအပေါ်တက်နိုင်သေးလားအောက်ကိုကျသွားပြီတဲ့ပြီးသွားပြီမကောင်းမှုဒုစရိုက်ရဲ့အောက်မှာစိတ်ကပြီးပြားသွား
cái đó cho một lúc mình đồ bỏ qua cả đấy đủ để khăn nào cũng để giấu để chi biến là được luôn xây cả lên về tập bỏ tha bà biết là chi là ya tập bỏ tha chi bộ đuổi xây cả đấy cứ nào biểu cái đấy đại mẹ mà câu nào mà câu mình đi bị đó ấy đi mà câu mua go phải xa lại này mà thấy thêm mà tha rồi mà thấy để thế thay ấy đặc khá thế ấy đặc khá nặc khá thế đó nặc khá đông ngà thế đông ngà thì mà câu mua gì chi làm mà chi làm là cái đó cho một lúc đi lo dấu khăn nào chi thoa bị đó xây tập bỏ tha tê tê nè là vậy mà câu mà bu mà đòi đấy vô cổ vô nề đấy tu vô bị đòi đấy tu chỉ lo xem bị vào cứ thế cái gì rồi ngay đi ngay chào sẽ con sẽ ô sen này ta lấy vô đấy sen này tụi mình lấy vô đấy anh em vô bị đó lăng vô thoát mà xem bị vào là chỉ là lấy xem mà bị vô bị thoát đó lấy chăm làm mà chịu là bao vấn đề chỉ là lấy chỉ lo cao mà là cái gan sen cô đại lấy về tết tết ta chào nhau chỉ lu la bo ba chăn ta biết ba mà là chết để này tục này toán này mà bỏ đấy bà biết rồi đấy tu béo mà béo mày khả năng cô béo nào lại bị đó vô sao mà béo nó chết để mua chim béo mua này trồng mà trồng là xem mà béo mua để phía mà làm mà phiêu là chỉ mà con chú mà con này phía mà làm mà phiêu là thôi ní tu ra về đấy khả năng cô chỉ bị đó xây tập bỏ ra mà chỉ vui rồi này anh nhỉ chết vô để tu lô phiền ngày đó anh nhỉ lấy vô để tu lô chỉ chú lô xem béo vào biết tiền khá lên mà đi lúc ở đây chỉ là tập bỏ ra cả mà chỉ vui rồi cao này là ở đây chỉ là em bà chỉ tập bỏ ra chỉ là đã cả đi u mà lên này mình đồ mặt ha ở đây rồi mình đồ xây thà cả đi lúc đi lại béo lên lúc ya làm mấy hậu là béo lên bố đuổi lên về lịch trình lúc ya làm mấy hậu là hay ya đấy và đúng mà mình đồ xây cô ama cái này đi đánh thà mấy lúc sao chúng ta rằng chốc thà ra xí đàm mà không về đấy sao chúng ta rằng chốc thà ra xí là tập bỏ ra mà béo mà bù lúc mà thà ra bốc cô xí là mà xí bù tốt mà đi ra đấy khai rồi tập bỏ ra cả béo là mà béo mùလူကြီးကလေးတွေဘဝမှာကလေးတွေဥပုပ်ကျိုးလေးတွေနဲ့ကစားကြအခုကောင်းမှာစက်ကြလေးတွေနဲ့ကစားကြအစရှိတည်ဖြစ်မော်လေအခုကလေးကစားစရာမျိုးစုံတော့တနက်ကလေးတွေပြည့်ကြတယ်ဟိုဘက်ထရီမော်တော်ကားလေးတွေနဲ့မောင်းကြတယ်ဒီမှာလဲသူ့ဆိုင်ရာကစားနည်းတွေကစားကြဟိုတိုင်းပြည်သီးမှာလဲကလေးတွေသူတို့ကလေးဘဝကစားတဲ့ရိုးရာကစားစရာတွေရှိသလားမရှိဘူးလားဟုတ်ပြီအဲ့ဒီကစားစရာတွေကလေးဘဝကစားရတာဒါသူ့ဘဝသူ့အကြောင်းသူ့အခြေအနေဘာမှပြောစရာမရှိပါဘူးအခုဒီထဲရောက်နေတဲ့ပုံကိုယ်တွေကအခုကလေးတွေတနတ်ပြတန်ကစားသလိုကော်တနတ်လေးတွေဝယ်ပြီးတော့ဒီအောက်မှာတယောက်နဲ့တယောက်စိန်နှမ်းလိုက်တန်ကစားလိုက်ပြစ်နေလို့ကောင်းမှာမလားပြောင်းလာလားမပြောင်းပါဘူးလားဟောကလေးတွေကစားတဲ့ကစားစရာမျိုးလူကြီးကစားလို့အဆင်ပြေမလားလူကြီးဘဝကြတော့အဲ့ဒီလိုကစားနည်းတွေကငါတို့နဲ့မသိတော့ဘူးစိတ်လည်းမပါတော့စိတ်ထားကပြောင်းသွားလားမပြောင်းသွားဘူးလားဒီလိုအရာမျိုးမလုံးသင့်ဘူးလို့သိလို့ပြောင်းသွားတာတဲ့မလုံးသင့်ဘူးလို့မသိတဲ့အသက်ကြီးပြီးကြက်မပြေးတဲ့သူတွေကြတော့အဲ့ဒါလိုပြစ်လာခတ်လာလုံနေတာတွေရှိလားမရှိဘူးလားရှိတယ်ဒီနိုင်ငံမှာမွေးလာတဲ့တချို့ကြက်မပြေးတဲ့ပုံကိုယ်တွေရှိသူကတော့အသက်20 30ရွယ်အတိညာဏ်က2 နှစ် 3 နှစ်ကလေးတွေအတိညာဏ်လောက်ပဲရှိအဲ့ဒါမျိုးတွေအများကြီးအဲ့ဒီလိုပုံကိုယ်မျိုးကြတော့လူကောင်းကြီးနဲ့အဲ့လိုသူတို့လိုက်ဆော့ကစားနေရင်ဩတနာစရာတိတ်ကောင်းတာတနာစရာကောင်းလားမကောင်းလားအသက်ကြီးသွားပြီမဲ့ခန္ဓာကိုယ်ကြီးသွားပြီမဲ့စိတ်ကဉာဏ်ကမကြီးရှာကဲပြောလို့ရင်ကပြောင်းလဲတဲ့အချိန်ခါမှာဘာလို့อ่ะပြောင်းလဲရမှာခန္ဓာကိုယ်ကပြောင်းနေလားမပြောင်းနေဘူးလားစိတ်လည်းပဲပြောင်းရမလားမပြောင်းရဘူးလားခန္ဓာကိုယ်ကတိုးတက်ကြီးပွားလာတာသေးသိမ့်ပြီးတော့ပျောက်ကွယ်သွားတာမဟုတ်ဘူးတဲ့တဖြည်းဖြည်းနဲ့တိုးပြီးတော့ကြီးလာတာဒါဆိုရင်စိတ်ကလည်းပဲအောက်ကျသွားမလားတဖြည်းဖြည်းကြီးလာမလားစိတ်သဘောထားကြီးလာမှကျေပြန့်လာမှာလူကကြီးပြီးစိတ်ကမကြီးရင်ခုနပြောကလေးကစားစရာနဲ့လိုက်ဆော့နေတဲ့လူကြီးလိုပဲလူကတော့လူကြီးစိတ်ဓာတ်ကကလေးစိတ်ဆိုရင်ကောင်းပါမလားဘလို့နည်းနဲ့မှအဆင်ပြေနိုင်ပါမလားမပြေနိုင်တေချာသတိထားတော့ဒါအရေးကြီးလို့လူတွေအများအပြားစိတ်ဓာတ်ကပြောင်းလဲလားမပြောင်းလဲဘူးလားမပြောင်းကြဘူး
စိတ်ကပြောင်းလားမပြောင်းလားမပြောင်းဘူးလူတယောက်ကိုမကျေနပ်ဘူးဆိုငငယ်ကမှတ်ထားကြီးလာတဲ့အထိသူမှတ်တင်ညာပြောင်းလားမပြောင်းဘူးကောင်းတယ်လို့ထင်ရင်လည်းပဲစိတ်ထဲကကောင်းတယ်လို့မှတ်ထားလားမမှတ်ထားဘူးလားမကောင်းဘူးလို့ထင်ရင်လည်းပဲမကောင်းဘူးလို့မှတ်လားမမှတ်ဘူးလားဟာအဲ့ဒါစိတ်ပြောင်းတာလားမပြောင်းတာဒီကနေ့တွေ့ရင်ဒီကနေ့ပဲနောက်တစ်နေ့ကျတော့ဒီကနေ့နဲ့ဆိုင်သေးလားမဆိုင်တော့ဒါပေမဲ့တဲ့လူတွေကတွေ့မင်းငကိုအတိုင်းပဲกว่าတဲ့ဒီလိုပဲထင်ကြငါမိတ်ဆွေဆိုလဲမိတ်ဆွေအတိုင်းပဲရန်သူဆိုလဲရန်သူအတိုင်းတသမတ်ထဲထားတယ်စိတ်ကပြောင်းလို့လားမပြောင်းလို့လားလူကကြီးသွားလားမကြီးသွားဘူးလားစိတ်ကတော့သဘောထားကြီးသွားတာဟုတ်ရဲ့လားအဲ့ဒါပဲတဲ့စိတ်ကမလွတ်လပ်ဘူးတဲ့သဘောထားမကြီးတဲ့အတွက်စိတ်မလွတ်လပ်တော်တော်အရေးကြီးလားမကြီးဘူးလားဒီဟာကဘဝမှာအရေးအကြီးဆုံးမို့လို့ဒီလောက်ကိုထပ်ခါအခြေခံပြောနေတာမိမိတို့စိတ်ပြောင်းနိုင်ရင်ယဟန္တာဖြစ်ပြီပဲတဲ့စိတ်ပြောင်းနိုင်ရင်ဘာဖြစ်မလဲဟာယဟန္တာဖြစ်ပြီသောတာပန်ကစပြီးပြောင်းကြရတယ်သောတာပန်ကစပြီးတော့ပြောင်းကြရတယ်သောတာပန်အစစ်မှာဒိဋ္ဌိဝိသိကိစ္စပယ်တယ်တဲ့ဘာနဲ့ပါပယ်လဲအယူမားနဲ့တန်တရားတွေကိုဖယ်ရှားပလိုက်အယူမားနဲ့တန်တရားတွေကိုဖယ်ရှားပလိုက်တန်တရားအယူမားနဲ့တန်တရားဖယ်ရှားလိုက်တဲ့ကစိတ်ကအေးချမ်းပြီးတော့လွတ်လပ်သွားတယ်အယူမားနဲ့ချုပ်နှောင်ထားတဲ့ပုံကိုယ်တွေကစိတ်အေးချမ်းလွတ်လပ်မှုရပါမလားအချုပ်ခံထားရတန်တရားနဲ့ချုပ်နှောင်ခံရတဲ့စိတ်တွေရောတဲ့တန်တရားကြောင့်ပူလောင်ပြီးတော့ကြောက်ရွံ့ထိတ်လန့်နေကြလွတ်လပ်မှုရှိရလားမရှိဘူးကဲဒါဆိုရင်ဟိုတလောတော့ကဦးဇင်းတို့စိတ်လျှောက်လန့်ဆိုတဲ့ဇာတ်လေးပေးခဲ့တဲ့အထဲမှာသူ့ရဲ့အဲ့ထဲမှာခေါင်းစဉ်လေး၃ခုပါတယ်ပထမဦးဆုံးကစိတ်လျှောက်လန့်နောက်တစ်ခုကဘဝသခင်ဖန်ဆင်းရှင်နဲ့နောက်ဆုံးတစ်ခုကအမှားနဲ့အမှန်ဆိုပြီးတော့ဇာတ်လေးတွေပေးခဲ့တာရှိသို့တော့ရချင်မှလည်းရမယ်ဇာတ်ကဟုတ်150ပဲပါခဲ့ကဲအဲ့တော့ဒီမှာနံပါတ်1ဖြစ်တဲ့ဘဝသခင်ဖန်ဆင်းရှင်ဆိုတာလူတွေရဲ့အစွဲကိုပြောတာတဲ့လူတွေရဲ့ဘာပြောတာလဲလူတွေဟာတဲ့တခုခုကိုစွဲရင်စွဲတဲ့အတိုင်းထားသလားမထားဘူးလားပရိစ္ဆသမုပ္ပါမှာတော့ဥပါဒံလို့ပြောတယ်ပရိစ္ဆသမုပ္ပါမှာဥပါဒံတဲ့ဥပါဒံအစွဲအဲ့ဒီဥပါဒံအစွဲကြောင့်ပဲမိမိတို့ဘဝဖြစ်ဗုဒ္ဓဘာသာတွေကဘာစွဲလဲဗုဒ္ဓဘာသာဘုရားစွဲတာပဲခရစ်ယာန်တွေဘာစွဲလဲယေရှုခရစ်စွဲတာပဲနော်ဟိုအစ္စလမ်တွေကဘာစွဲလဲသူတို့မိုဟာမက်တို့အန်လာတို့စွဲတာပဲစွဲလားမစွဲဘူးလားအဲ့ဒီအစွဲနဲ့စိတ်တွေဟာနေ့တိုင်းအတွေ့လားမတွေ့ဘူးလားအစွဲနဲ့တွေးကြတယ်အပြောလည်းပဲဘာနဲ့ပြောအစွဲနဲ့ပြောတာအလောက်ကြတော့လည်းဘာနဲ့လှုပ်လဲအစွဲနဲ့လှုပ်တာတဲ့အဲ့ဒီအစွဲဘယ်တော့ဖြုတ်မလဲဆိုတော့ဖြုတ်ဖို့စိတ်ကူးရှိရဲ့လားဖြုတ်ဖို့စိတ်ကူးရှိရဲ့လားမရှိဘူးဖြုတ်ရကောင်းမှန်သိရဲ့လားတကယ်တော့ဘုရားကအဲ့ဒီအစွဲမှမပြောက်ရင်တဲ့ဘယ်အဆင့်အောင်မရောက်ဘူးလဲသောတာပန်အဆင့်အောင်မရောက်ဘူးတဲ့အစွဲမပြောက်ရင်ဘာအဆင့်မရောက်ဒိဋ္ဌိဆိုတဲ့ယူမာစွဲမပြောက်ရင်ဝိသိကိစ္စဆိုတဲ့တန်တရားတွေမရှင်းဘူးဆိုရင်လူလောကကြီးမှာတဲ့မှားနေကြအောင်မဲတဲ့အစွဲတွေကြောင့်ဘာဖြစ်နေမလဲမှားနေကြမှားတယ်ဆိုတာပါဠိလိုဒိဋ္ဌိလို့ခေါ်တာအဲ့ဒီအစွဲကပထမဦးဆုံးပြောက်ရမှာတဲ့အစွဲကိုတန်တရားရှင်းရှင်းနဲ့ပြောက်ရမှာကဲဒီတော့မိမိတို့ကမှတ်နေကြလူတွေ့ရင်လူလို့ပဲထင်တယ်ထင်လားမထင်ဘူးလားခွေးကြောင်ကြက်ငယ်တွေ့လဲခွေးကြောင်ကြက်ငယ်ပဲထင်တယ်တနေ့လာလဲဒီလိုပဲထင်နှစ်နေ့လာလဲဒီလိုပဲထင်စိတ်ထားပြောင်းလဲသေးလားမိမိစွဲထားတဲ့အတိုင်းပဲတတ်မှတ်သလားမတတ်မှတ်ဘူးလားစွဲထားတဲ့အတိုင်းပဲထင်သလားမထင်ဘူးလားလူကြီးတွေ့တော့လဲလူကြီးဆရာတွေ့တော့လဲဆရာတပည့်တွေ့တော့လဲတပည့်တခါမှကြီးတယ်လို့ပြောင်းတယ်လို့မရှိကြမိဘကသားသမီးကိုကြည့်ရင်သားသမီးလို့ပဲမြင်တယ်မိဘကသားသမီးကြည့်ရင်ဘာလို့မြင်သားသမီးတွေကသူတို့သားသမီးတွေရလို့အဖေရွယ်အမေရွယ်ရောက်လာတော့မိဘကသူတို့ကိုမိဘနေရာမှာထားလာသားသမီးနေရာမှာပဲထားလာတသက်လုံးတည်တဲ့အထိသားသမီးပဲဟိုမှာကလေးရလို့တချို့ဆိုမြီးတောင်ရနေပြီတဲ့ကိုကတော့ဒါသားသမီးပဲမြင်နေသေးတယ်အဲ့တော့သားသမီးလို့မြင်တာကကိုမွေးထားလို့မြင်တာမြင်လို့ရလားမရဘူးလားရတယ်သူ့အမေခန္ဓာရောက်လာမယ်ဘွားခန္ဓာရောက်လာရင်သူ့အမေနေရာဘွားနေရာမှာထားလို့လည်းရလားမရဘူးလားဒါပေမဲ့အဲ့လိုထားလားမထားဘူးတဲ့ဘယ်တော့မှမထားပါဘူးတဲ့အဲ့လိုထားရထုံးစံရှိလား
တကယ်မှန်မှန်ကန်ကန်မြင်တယ်ဆိုရင်တဲ့မာယွင်းတဲ့အမြင်ကိုဖယ်ရှားပြီးတော့မှန်မှန်ကန်ကန်မြင်တယ်ဆိုရင်သမီးနေရာမှာလည်းဟုတ်ပါတယ်သူတို့ကသားသမီးတွေရလာခဲ့ရင်အမေနေရာမှာလည်းဟုတ်မလားမဟုတ်လားဟုတ်တယ်သူတို့ကမြေးတွေမြစ်တွေရလာခဲ့ရင်ဘွားနေရာလည်းဟုတ်မလားမဟုတ်လားဟုတ်ရင်ထားပေးရမှာပေါ့တဲ့အဲ့ဒါလို့ကြည်ပေးရမှာပေါ့တဲ့အဲ့ဒါလို့ကြည်တာမျိုးရှိလားဒါကြတဲ့ပုံတွေကကြသမီးရသမီးပဲသူကသာသူကနေအိမ်အောင်နေကြကလေးရလို့သားသမီးတွေရအဲ့သားသမီးတွေအိမ်အောင်ကြလို့မြေးမြစ်တွေရပါစေအောင်တော့သမီးရပါဖြစ်နေသမီးပဲဆိုတော့ဒါဘာနဲ့စွဲထားတာအမားနဲ့စွဲထားတာတဲ့အဲ့ဒီစွဲမျိုးဟာပျောက်သွားတော့မှစိတ်ကကျေပြတ်ပြီးလွတ်လပ်သွားတာအဲ့တော့အဲ့ဒီအစွဲနဲ့ပဲဘဝတွေကိုဖန်တီးကြတယ်တဲ့အဲ့ဒီတော့မိမိတို့အစွဲကလူတိုင်းဘဝမှာရှိလားမရှိဘူးလားအဲ့ဒီအစွဲနဲ့ပဲပြုလုပ်နေကြဘာသာစွဲရှိလားမရှိဘူးလားလူမျိုးစွဲရှိလားမရှိဘူးလားမိသားစုစွဲရှိလားမရှိဘူးလားပုဂ္ဂိုလ်စွဲရှိလားမရှိဘူးလားအဲ့ဒီအစွဲတွေနဲ့ပဲကိုယ်ဘဝကိုယက်တည်နေကြတယ်အစွဲတွေနဲ့ပဲဗာယက်တည်လဲကိုယ်ဘဝကိုယက်တည်နေကြတချို့ပုဂ္ဂိုလ်တွေများအဲ့ဒီအစွဲသိကြောက်ဖို့ကောင်းတာဓာတ်ပုံထဲမှာတွေ့ဘူးတယ်ဗရောင်းလူမျိုးဆိုတာဘာလူမျိုးလဲဗရောင်းလူမျိုးတွေကလက်တွေမှာဂွင်းလေးတွေဆွတ်လက်ဘင်းမှာဂွင်းဆွတ်လက်ဘင်းမှာဂွင်းဆွတ်တော့ရိုးရဒလိထုံနှန်းစင်လာရဂွင်းဆွတ်တချို့ဆိုရင်သူတို့ရဲ့ဂွင်းတွေက10ဂွင်း15ဂွင်းဂွင်း20အဲ့လောက်ထိရှိလားမရှိဘူးလားအရှိကြီးနော်အရှိကြီးအဲ့ဒါသူတို့ဘယ်သူစိုးရမယ်လို့ပြောလဲဘယ်သူမှမပြောဘူးဒါပေမဲ့သူတို့စိတ်ထဲမှာဇွဲနေလားမဇွဲနေဘူးလားဟာတို့ဒီလိုလောက်ရမယ်အဲ့တော့ဇွဲနေတော့အဲ့လိုလောက်တဲ့အခါသူတို့လက်ဘင်းကြီးကရှည်ထွက်လာလားမထွက်လာဘူးလားအဲ့လိုရှည်ထွက်လာတော့သူတို့ဘာကောင်းကျိုးရဘာကုသိုလ်ဖြစ်လားအဲ့လက်ဘင်းကြီးရှည်ထွက်လာတော့သူတို့ကြက်တဲကြီးမြောင်းနဲ့နေရမလားမနေရဘူးလားဟာအဲ့လိုစင်းရဲကြက်တဲနေရတာဆင်းရဲတယ်လို့သိလားသူတို့ကိုသူတို့ကောင်းတယ်လို့ထင်လားမထင်ဘူးလားဘယ်ကထင်စေတာအစွဲကထင်စေတာဒီလိုလောက်ရမယ်လို့လည်းပဲဘယ်ကညွှန်ကြအစွဲကညွှန်ကြတာဒီလိုလောက်တာကောင်းတယ်လို့လည်းဘယ်ကထင်အစွဲကထင်စေတာတဲ့ဟုတ်ကဲ့တကယ်ကြတော့ဘေးကကြည့်တဲ့လူကသူတို့ကြည့်ပြီးတော်တော်ဆိုးပါလားသူတို့ဘဝတော်တော်ဆိုးပါလားသူတို့ဘဝတော်တော်အတိညာဏ်တွေတုံးပြီးနှိမ့်ကြတနာစရာကောင်းလားမကောင်းဘူးလားဘာကြောင့်တနာစရာကောင်းတဲ့ဘဝဖြစ်သွားတာလဲအစွဲနဲ့နေတဲ့အတွက်ကြောင့်နဲ့အစွဲနဲ့နေပြီးဆင်းရဲနေတဲ့အတွက်ကြောင့်အစွဲနဲ့ဆင်းရဲနေတဲ့အတွက်ကြောင့်ဘာဖြစ်เสียကောင်းသွားတနာเสียကောင်းသွားတာကဲတော့သူများသွားမကြည့်နဲ့ကိုလည်းကိုကြည့်ပါဦးတဲ့သူများသွားကြည့်ရင်တော့သူများမြင်မှာပေါ့ကိုကြည့်မှဘာမြင်မလဲကိုမြင်မှာကိုကြည့်တော့ကိုစိတ်ကလည်းအစွဲတွေနဲ့နေလာခဲ့တာကြာလာပါပြီတဲ့အစွဲတွေကိုပြောင်းရမယ်ဆိုတာသိရောသိကြရဲ့လားမသိဘူးတဲ့ဒီတိုင်းဆွဲပြီးနေလာတာဘုရားတရားလဲဆွဲလားမဆွဲဘူးလားပုဂ္ဂိုလ်ရေးလဲဆွဲလားမဆွဲဘူးလားကိုလဲဆွဲလားမဆွဲဘူးလားဘာသာရေးလူမျိုးရေးတွေလဲဆွဲလားမဆွဲဘူးလားပစ္စည်းဝတ္ထုရာဝတ္ထုတွေလဲဆွဲလားမဆွဲဘူးလားဟာဆွဲတွေမှအများကြီးအဲ့ဒီဆွဲနဲ့ပဲမိမိတို့ကမှားပြီးတော့ဆင်းရဲနေကြတယ်တဲ့အစွဲနဲ့ဘာဖြစ်လဲမှားပြီးဆင်းရဲနေကြကြက်တီးပြီးတော့ဒုက္ခရောက်နေကြအစွဲနဲ့ပဲကြက်တီးပြီးတော့ဘာဖြစ်နေလဲဒုက္ခရောက်နေကြတယ်တဲ့ကဲဆွဲတာဘယ်လောက်တောင်ဆွဲလဲတဲ့အကုန်ဆွဲတာနော်ခုနပြောခဲ့တဲ့ရန်သူဆိုရင်ဆွဲထားလို့သာရန်သူလို့ထင်တာမဆွဲထားရင်ရန်သူရှိပါမလားမိတ်ဆွေဆိုတာလဲဆွဲထားလို့သာမိတ်ဆွေဖြစ်တာမဆွဲထားရင်မိတ်ဆွေရှိပါမလားတူငါဆိုတာလဲဆွဲထားလို့သာတူငါဖြစ်တာအစွဲမရှိရင်တူငါဆိုတာလဲရှိပါမလားအစွဲပြောက်ဖို့အရေးကြီးလားမကြီးဘူးလားအစွဲနေတဲ့ပုဂ္ဂိုလ်ဟာတဲ့ပုံစံအနေအချင်းခုနပေးခဲ့တဲ့ဗရောင်းတွေရဲ့ဥပမာလိုပဲတော်တော်ကြက်တဲပါတယ်တဲ့နေရထိုင်ရဘယ်လိုဖြစ်လဲတော်တော်ကြက်တဲတယ်တော်တော်ဆင်းရဲတယ်တဲ့ဘေးကလူကကြည့်ရင်အစွဲပြင်းထန်တဲ့ပုဂ္ဂိုလ်ဟာဘာဘဝမျိုးဖြစ်နေတနာစရာဘဝမျိုးပါတဲ့ဘုရားယဟန္တာတွေကအဲ့ဒါတွေသိတဲ့အတွက်တိုက်တွန်းကြတို့အစွဲတွေဖျောက်ကြအမှန်ကိုမြင်အောင်ကြည့်ကြဘာဖျောက်ရမလဲအစွဲတွေဖျောက်အစွဲနဲ့ဘာရောက်လဲဒုက္ခရောက်နေတယ်ဆင်းရဲကြက်တီးမှုတွေနဲ့ဖြစ်နေတာတဲ့အဲ့ဒါရေးကြည့်တယ်နော်မိမိတို့တွက်ကြလိမ့်မယ်တဏိတတရားစခန်းမွဲဆိုပြီး
ခါတိုင်းချိန်နေဆိုရင်တစ်ချိန်ထိုင်နှစ်ချိန်ထိုင်သုံးချိန်ထိုင်ရှိလားမရှိဘူးလားထိုင်တဲ့အခါမှာလဲစိတ်အေးချမ်းမှုရပြီးကောင်းလားမကောင်းဘူးလားကောင်းရင်ဘာဖြစ်သွားလဲဟုတ်ပြီအဲ့ဒါလို့ထိုင်ချိန်နေမှာဦးဇင်းတို့ကရှုပ်ပြီးတော့ဟိုပြောဒီပြောလာပြောနေတယ်ကြိုက်ပါမလားဘာဖြစ်လို့မကြိုက်အစွဲကြောင့်မကြိုက်တာငါတို့ကဟိုကလှုပ်ချင်တာကဒါလာပြောနေတယ်ကောင်းတာပြောလို့လည်းပြောမှန်းသိသေးလားဘာကနေမသိစေတာအစွဲကနေမသိစေတာအဲ့ဒါသိရေးကြည့်တာနော်အဲ့ဒါလွတ်သွားရင်လည်းကိစ္စပြီးတယ်အဲ့ဒီကနေစပြီးတော့လွတ်လပ်ခွင့်ရတာတဲ့အဲ့ဒီကနေစပြီးဘာဖြစ်လဲဟာလှုပ်ရမှာပေါ့တဲ့လှုပ်တဲ့အချိန်လှုပ်ရမှာပေါ့လှုပ်လို့မရတဲ့အချိန်ကျတော့မလှုပ်ဘူးပေါ့ကွာအစွဲရှိသေးလားအဲ့ဒါရေးကြည့်တယ်နော်လူကစွဲထားတယ်လူငယ်တွေကစူးစူးပူပူကိုစွဲကြတယ်လူကြီးတွေကအေးအေးချမ်းချမ်းကိုစွဲကြတယ်စွဲတာချင်းအတူတူပဲတဲ့စွဲတာဘယ်နှမျိုးရှိလဲနှစ်မျိုးလူငယ်တွေကသွားမယ်အခုဆိုရင်ကြည့်ဒီမှာဒီနေ့တနင်္ဂနွေနေ့လူငယ်တွေဘယ်သွားရုပ်နဲ့ဟိုးစန္ဒိုစာတို့ဟိုးနေဘူးကျတွေရှောက်တိုးပြီးဘာမှမဟုတ်တာတွေလိုက်ကြည့်ပြီးပျော်လားမပျော်ဘူးလားဘာနဲ့ပျော်လဲအစွဲနဲ့အဲ့ဒါပျော်စရာကောင်းတယ်လို့သူတို့စွဲထားတာဟုတ်ဒီကလူကြီးတွေအဲ့သွားဆိုရင်သွားပါမလားအဆံပေးမယ်သွားဆိုရင်လည်းပဲနေပူတော့ကွာမသွားကျင်တော့ပါဘူးအပူစွဲလားအေးစွဲလားအေးစွဲဟိုအပူနေရာကိုသူကမစွဲတော့ဘူးမကြိုက်တော့ဘူးဟိုဘက်ဆွဲပြုတ်ပြီးဘယ်ဘက်ကိုပြန်ရောက်ဒီဘက်ကိုပြန်ရောက်တာတဲ့ကဲဒီတော့ဘုရားကပြောထားတယ်လောကကြီးမှာတဲ့အတ္တမဟုတ်ဘူးတဲ့အနတ္တကိုယ်သဘောတိုင်းမဟုတ်ဘူးတဲ့သူ့သဘောတိုင်းသူလာတာတဲ့ဆွဲထားတဲ့ပုဂ္ဂိုလ်အတွက်ကြတော့ဘာဖြစ်သွားမယ်ထင်လဲအတ္တတဲ့ငါသဘောတိုင်းဒီလိုလေးဖြစ်ချင်တာငါသဘောတိုင်းဘလို့ဖြစ်ချင်တာဒီလိုဖြစ်ချင်တာစိတ်ကဆွဲထားလားမဆွဲထားဘူးလားဟာထိုင်ကောင်းတယ်ကွာထိုင်ကျင်လိုက်တာထိုင်တာကြိုက်တယ်ထိုင်လေးရတဲ့ကိစ္စမရှိပါဘူးကျုံတဲ့အခါထိုင်မောတဲ့ထိုင်လို့မရတဲ့အချိန်ခါမှာစိတ်ကကတိကောက်မဖြစ်ရင်ပြီးရောတဲ့ထိုင်လို့မရတဲ့အချိန်စိတ်ကဘာဖြစ်မလဲကတိကောက်မဖြစ်ရင်ပြီးရောဘာဖြစ်လို့ကတိကောက်မဖြစ်တာလဲအစွဲမရှိလို့မဖြစ်တာတဲ့အစွဲရှိတဲ့ပုဂ္ဂိုလ်ကဖြစ်မလားမဖြစ်ဘူးလားဒါကိုတွေ့တော့ဦးဇင်းတို့ကြုံခဲ့ဘူးတဲ့ဟိုတုန်းကဦးဇင်းတို့လောက်တာပဲအားလုံးတော့အဲ့ဒီအချိန်ခါသူများလာစကားပြောဘုန်းကြီးဆိုတိတဲ့တိုင်းလာလူတာလည်းရှိတယ်လာစကားပြောတာလည်းရှိတယ်ဒီလိုပဲအဲ့ဒါပြက်သွားရင်စိတ်ထဲကတော်တော်နှောက်ရက်တဲ့ကောင်းတွေကွာအနောက်ရက်ပေးတယ်လို့ထင်တာတဲ့စိတ်ချမ်းသာသေးလားမချမ်းသာဘာကြောင့်စိတ်မချမ်းသာလဲအစွဲကြောင့်မလုံနဲ့လို့ပြောလားမပြောဘူးအေးချမ်းချမ်းရကောင်းတာဗောတဲ့ငြိမ်သက်နေအေးချမ်းနေကောင်းလားမကောင်းဘူးလားနေလို့မရတဲ့အချိန်ကျတော့စိတ်မစင်ရဲကြနဲ့တဲ့နေလို့မရတဲ့အချိန်ကျတော့စိတ်မစင်ရဲကြနဲ့တဲ့တချို့ကပုံသင်မှတ်ထားတာတရားစခန်းဘွယ်ဘယ်နှချိန်မြောက်ဘယ်နှရက်ဘယ်နှခါဘယ်ချိန်ခါတွေမှာဘာလုပ်ကြပုံသေးကြီးဆွဲထားအဲ့ဒီတခါကျတော့ပုံစံပြောင်းသွားတယ်ပုံစံပြောင်းသွားတော့ကြိုက်သေးလားအမျိုးပဲဆိုပြီးလုပ်ပြောင်းအခြေအနေရဆိုတာလောကကြီးကကိုယ်သဘောတိုင်းဖြစ်တာဘာရှိဘာမှမရှိကိုယ်သဘောတိုင်းဆိုရင်သိအေးချမ်းခြင်းတာသိချမ်းသာခြင်းတာအေးချမ်းခြင်းလို့လည်းရလားမရဘူးချမ်းသာခြင်းလို့လည်းရလားတချို့တရားထုတ်တဲ့ပုဂ္ဂိုလ်တွေပြောစိတ်ငြိမ်အောင်အားထုတ်ကြတာစိတ်ကလည်းတစ်ခါမှမငြိမ်ဘူးစိတ်ငြိမ်အောင်အားထုတ်တာစိတ်ကတစ်ခါမှမငြိမ်ဘူးဆိုတော့သူတို့စိတ်ချမ်းသာလားမချမ်းသာဘူးစိတ်တွေကထွက်တာပဲဟိုထွက်ဒီထွက်ဟာအဲ့ဒီမှာမကျေနပ်ဘူးဖြစ်နေကျေနပ်လားမကျေနပ်ဘူးလားစိတ်ကိုသူကထိန်းနေတယ်စိတ်ကထိန်းလို့မရဘူးကျေနပ်သလားမကျေနပ်ဘူးလားမကျေနပ်ဘူးတကယ်တော့ဘုရားကဘာပြောလဲစိတ်ကိုအေးချမ်းခြင်းရင်တဲ့စိတ်ဆိုတာမငြိမ်ဘူးကွမငြိမ်တဲ့စိတ်ကိုမငြိမ်တဲ့အတိုင်းထားတယ်မငြိမ်တဲ့စိတ်ကိုဘယ်လိုထားလဲမငြိမ်တဲ့အတိုင်းထားသို့တော်တဲ့အဲ့ဒီစိတ်ကိုကြည့်ပေးရတယ်တဲ့မငြိမ်တာကိုမငြိမ်မှန်းသိပါတဲ့မငြိမ်တာကိုဒီစိတ်လေးထဲမှာလောဘကပေါင်းလာတယ်လိုချင်တဲ့စိတ်လေးပေါ်လာဘာသိပဲလိုချင်တဲ့စိတ်ဖြစ်လာတယ်ဆိုတာကိုသိပေးပါတဲ့မကျေနပ်တဲ့စိတ်ဖြစ်လာတယ်မကျေနပ်တဲ့စိတ်ဖြစ်တာကိုသိပေးပါဟိုရောက်ဒီရောက်သွားတဲ့စိတ်ဟိုရောက်ဒီရောက်စိတ်တွေပြန်လွင်တာသိပါတဲ့သိအောင်ကြည့်ပြီးတော့နောက်တစ်ခါထပ်ဆင်နောက်တစ်ဆင်ထပ်တဲ့လိုချင်တဲ့စိတ်ကလေးကတော့ကြတော့ရှိသေးလားမရှိတော့ဘူးလားမကျေနပ်တဲ့စိတ်လေးကတော့ကြတော့ရှိသေးလားမရှိတော့ဘူးလားပြန်လွင်တဲ့စိတ်လေးကတော့ကြတော့ရှိသေးလားမရှိတော့ဘူးမရှိတော့ဘူးတဲ့ပြောင်းသွားတာတွေ့မယ်တဲ့စိတ်ကိုငြိမ်ခိုင်းသလားစိတ်တဘာဝအမှန်တိုင်းသိအောင်ကြည့်ခိုင်းလားအမှန်တိုင်းသိအောင်ကြည့်ခိုင်းတယ်အဲ့ဒါကြည့်ရင်သိလာလိမ့်မယ်ဒီစိတ်မကောင်းဘူးဟိုစိတ်ကောင်းတယ်သိလားမလားမသိလားဘူးလား
စ္စည်းဝတ္ထုချထားဈေးသွားဝယ်တဲ့အခါမှာဒီပစ္စည်းအရေးသွေးညံ့တယ်ဟိုပစ္စည်းအရေးသွေးကောင်းတယ်ဘယ်ဟာယူမလဲအရေးသွေးကောင်းတာယူမှာပေါ့ဘာဖြစ်လို့ယူနိုင်တာလဲသိလို့ယူနိုင်တာတဲ့ဘာဖြစ်လို့ယူနိုင်လဲကိုယ်စိတ်ကိုကြည့်နေတဲ့အခါကျသိပြီဒီစိတ်ကမကောင်းဘူးလောဘရှိတဲ့စိတ်ကမကောင်းလောဘပျောက်သွားတဲ့အခါစိတ်ကအေးချမ်းတယ်သိလာတဲ့အခါဘာယူမလဲလောဘမဖြစ်တဲ့စိတ်မျိုးကိုဖြစ်အောင်သူထားတော့မယ်တဲ့ယူတော့မယ်တဲ့အဲ့ခါကျတော့စိတ်ထားကပြောင်းသွားလားမပြောင်းသွားဘူးလားပြောင်းသွားပြီတဲ့လောဘတွေနည်းသွားပြီပါသွားပြီလောဘမရှိတော့ဒေါသတွေနည်းသွားပြီပါသွားပြီဒေါသတွေပျောက်သွားပြီတန်တရားတွေတဲ့အယူမှားတွေငကိုယ်တုံးကဆွဲထားတဲ့အဆွဲတွေကွာသွားပြီပြုတ်သွားပြီရှင်းသွားလားမရှင်းသွားဘူးလားအဲ့ဒါလုပ်ငန်းစဉ်ပဲတဲ့ကြေညာထားတဲ့စင်ဦးနိုင်ငံမိုးကုတ်ဥပဒနာတရားစဉ်နဲ့ပါစဉ်လဲရေးထားတာဇလုံးကြီးကအကြီးကြီးရေးထားတာတရားစဉ်နဲ့တရားစဉ်ဆိုတာဇလံဝတ္ထုလေးတစ်ခုတရားသဘောလေးတစ်ခုကိုပြောပြလုပ်ငန်းစဉ်ကလေးကြတော့ဘယ်လိုလုပ်ရမယ်ဆိုတာပြောပြတယ်အခုမိမိတို့ဒိဋ္ဌိဟာအစွဲတွေကြောင့်ပဲကြက်တဲနေတယ်ဆိုတာသဘောပေါက်သွားပြီလားမပေါက်သေးဘူးလားဒီဒါအရေးကြီးတာတဲ့အဲ့ဒါသိဖို့အရေးကြီးတယ်သိသွားရင်စိတ်ကပိုပြီးတော့ကျေပြန့်သွားလိမ့်မယ်လွတ်လပ်သွားတယ်မသိရင်အဲ့ဒီဥပါဒံဆွဲရဲ့ချုပ်နှောင်မှုကြောင့်စိတ်ဟာလူဝါသာကြီးတယ်စိတ်ကကြက်ပြီးတော့ကလေးအင်ကြီးဝုတ်ပြီးလျှောက်သွားနေတဲ့လူကြီးလို့ဖြစ်သူကိုယ်တိုင်လည်းအဆင်ပြေရဲ့လားပတ်ဝန်းကျင်ကကြည့်လည်းပဲအဆင်ပြေပါမလားအဲ့ဒီဘဝမျိုးရောက်နေကြရတယ်တဲ့ဒါအရေးကြီးတယ်နော်အရေးကြီးလားမကြည့်ဘူးလားမိမိတို့ဒီတဲ့မွေးကလေးကနေသဘောများစွာတန်ត្រာကနေစွဲလာလားမစွဲလာဘူးလားစွဲလာအစွဲကလည်းခုနပြောတယ်နှစ်ခုတည်းတဲ့လူငယ်တွေကစူးစူးပူပူကိုကောင်းတယ်လို့စွဲတယ်တိတ်တိတ်ဆိတ်ဆိတ်ကိုမကောင်းဘူးလို့စွဲတယ်သူတို့ကတစ်မျိုးလူကြီးတွေကြတော့စူးစူးပူပူကိုမကောင်းဘူးလို့စွဲတယ်တိတ်တိတ်ဆိတ်ဆိတ်အေးချမ်းချမ်းကိုဘာလို့စွဲလဲကောင်းတယ်လို့စွဲတယ်တဲ့အစွဲကအတူတူပဲတဲ့အစွဲကတူလားမတူဘူးလားအစွဲကအတူတူပဲအနေထားတာကွာသွားတာအပူစွဲနဲ့အေးစွဲတာကွာသွားတာအဲ့တော့အဲ့ဒီအစွဲတွေမရှိဘူးဆိုရင်အဆင်ပြေမလားမပြေဘူးလားစိတ်ကကျေပြန့်သွားမလားမကျေပြန့်သွားဘူးလားလွတ်လပ်သွားမလားမလွတ်လပ်သွားဘူးလားအဲ့ဒါကိုရှင်းရှင်းလင်းလင်းသိဖို့ရည်ကြီးတယ်ငါကတော့အစွဲနဲ့ကြက်ကြက်တဲတဲနဲ့ဒါမှဒါကောင်းတယ်လို့မှတ်ထားတာမှားလားမမှားဘူးလားအဲ့ဒီလိုမှားတာကိုရှင်းရှင်းလင်းလင်းမသိဘူးဆိုရင်လည်းပဲဒီအမှားပျောက်ပါမလားမှားတာကိုမှားမှန်ရှင်းရှင်းလင်းလင်းသိတဲ့အခါမှာစိတ်ထဲကလွတ်လပ်သွားတယ်တဲ့ဒါကြောင့်မလို့ဘုရားကဒိဋ္ဌိနဲ့ဝိသိကိစ္စဒိဋ္ဌိကမှားတာဝိသိကိစ္စကတန်တရားဖြစ်တာဒိဋ္ဌိဝိသိကိစ္စနှစ်ပါးပယ်ရမယ်လို့ပြောလားထားရမယ်လို့ပြောလားပယ်ရမယ်လို့ပြောတာတဲ့အဲ့ဒါအရေးကြီးပါတယ်အခုလူတွေဟာအစွဲနဲ့အကုန်လုံနေကြလောက်ကြပါတဲ့အလုံးမလုံးဖဲတော့နေလို့မရပါဘူးလောက်ကြလိမ့်ဦးဇင်းတို့လည်းပြောတဲ့အလုပ်လောက်ရလားမလောက်ရဘူးလားဒီမှာလည်းပဲအခုမတိတဲ့ကနားထောင်ရတဲ့အလုပ်လောက်ရလားမလောက်ရဘူးလားထိုင်ထအရှူရှိုက်တွေလည်းလောက်ရလားမလောက်ရဘူးလားရှာဖွေစားတောက်တွေလည်းလောက်ရလားမလောက်ရဘူးလားအလုံးမလုံးလို့မရဘူးတဲ့ဘုရားဘကပြောခဲ့တယ်ခန္ဓာကိုယ်ရှိတော့ခန္ဓာကိုယ်ချမ်းသာဖို့လောက်ရတာပဲတဲ့စိတ်ရှိတော့စိတ်ချမ်းသာဖို့လည်းလောက်ရတာပဲတဲ့မလောက်ဖဲနဲ့တော့ကိုယ်လည်းမချမ်းသာဘူးစိတ်လည်းမချမ်းသာဟုတ်ပြီအလုံးလုံးနေကြရတယ်ဒါပေမဲ့ဘုရားကဘာထပ်ပြောအဲ့ဒီအလုပ်တွေမှာတဲ့မင်းတို့အစွဲတွေနဲ့လုံနေသမျှတော့မလွတ်လပ်ပါဘူးရန်နေဖြစ်နေကြလိမ့်မယ်တဲ့တန်တရားဝင်ရင်ရန်ဖြစ်လားမဖြစ်ဘူးလားကိုကပတ်စံလေးထားပတ်စံကသူ့ကလေးတိုက်လို့လွင့်သွားကိုနဲ့တူနေတဲ့ကောင်ပေါ်တန်တရားဝင်ဒီကောင်ခိုးတာနေလိမ့်မယ်ဆိုတော့ကြာတော့ရန်ဖြစ်လားမဖြစ်ဘူးလားအပြင်မဖြစ်တာတော့စိတ်ထဲမှာရန်ဖြစ်ဘာဖြစ်လို့ဖြစ်တာတန်တရားကြောင့်တန်တရားကြောင့်စိတ်ထဲမှာပတ်စံဆိုတာသူခိုးတယ်လို့မထင်မဲနဲ့လေးတိုက်လို့လွင့်သွားတာအဲ့ဒါလို့သူ့ပေါ်တန်တရားမဝင်ရင်သူနဲ့ရန်ဖြစ်เสียရှိပါမလားမရှိဘူးဒါမှမဟုတ်ဝိသိကိစ္စဆိုတဲ့တန်တရားသည်အစင်မပြေမှုကိုပဲဖြစ်စေပါတယ်အခုလည်းပဲအစွဲတွေနဲ့အစွဲရှင်းရှင်းလင်းလင်းမသိတဲ့အခါမှာရှင်းရှင်းလင်းလင်းမသိဘူးဆိုတာတန်တရားကိုပြောတာတဲ့ဝိသိကိစ္စရှင်းရှင်းလင်းလင်းမသိတာပါတယ်လေတန်တရားဝိသိကိစ္စဖြစ်ရင်စိတ်အဆင်ပြေပါမလားမပြေဘူးဒါကြောင့်မလို့အစွဲဟာမှားလားမမှားဘူးလားအစွဲကိုလည်းသိရမယ်နော်အစွဲကိုမှားကြောင်းလည်းသိရမယ်နော်အစွဲမှားတယ်လို့ရှင်းရှင်းလင်းလင်းသိသွားရင်အစွဲပျောက်မလားမပျောက်ဘူးလားအဲ့တော့အစွဲပျောက်ရင်တဲ့အစွဲဟာမှားမှန်သိလို့ရှင်းရှင်းလင်းလင်းသိလို့ပျောက်သွားရင်
အမှားလည်းပျောက်တယ်တန်တရားလည်းပျောက်တယ်တန်တရားပျောက်တဲ့အတွက်အမှားလည်းပျောက်တယ်အမှားပျောက်တဲ့အတွက်တန်တရားလည်းပျောက်ဘာပြုတ်သွားတယ်လို့ခေါ်လဲဒိဋ္ဌိဝိသိကိစ္စပြုတ်တယ်လို့ခေါ်တာတဲ့အဲ့ဒါသေးသေးချာချာလေ့လာပြီးတော့မှမိမိတို့အလုံးမလုံးနဲ့လို့ပြောလားမပြောဘူးလားမပြောပါဘူးအလုံးကတော့လောက်ရမလားမလောက်ရဘူးလားအလုံးကိုအစွဲနဲ့လောက်ရမှာလားအစွဲမပါဘဲနဲ့လောက်ရမှာအစွဲနဲ့လောက်ရင်မှားတယ်လို့ပြောမလားမှန်တယ်လို့ပြောမလားအစွဲနဲ့လောက်တာကိုမှားမှန်မသိဘူးမှားတယ်လို့မှန်တယ်လို့ဖြစ်နေရင်ဘာဖြစ်တယ်ခေါ်ဝိသိကိစ္စတန်တရားဖြစ်တယ်ခေါ်တာတဲ့ဟာဒါဒီအစွဲကမှားဖို့မှားတယ်ကွာလို့သိသွားရင်တန်တရားရှင်းသွားမလားမရှင်းသွားဘူးလားတန်တရားရှင်းရင်စိတ်ကလွတ်လပ်သွားတာပဲတဲ့တန်တရားရှင်းရင်စိတ်ကလွတ်လပ်သွားတာပဲတဲ့ဒါကြောင့်မို့လို့အလုတ်ကလောက်ကြလိမ့်မယ်လို့တော့ဘာမပါဘူးလေအစွဲမပါအစွဲမပါဖို့အတွက်စွဲလန်းခြင်းဟာမှားယွင်းပါတယ်လို့ပြတ်ပြတ်သားသားသိတဲ့ဘာကင်းနေရဝိသိကိစ္စကင်းနေရမယ်တဲ့တန်တရားကင်းဖို့ကိုအလုတ်လောက်ရလားမလောက်ရဘူးလားအဲ့ဒါအရေးကြီးတာအဲ့ဒါလို့နဲ့နားလဲလာခဲ့ရင်မိမိတို့ငကိုလုံနေတဲ့လုပ်ငန်းရှစ်တိုးသွားမလားမတိုးသွားဘူးလားအများကြီးတိုးသွားလိမ့်မယ်အများကြီးတိုးသွားပြီတဲ့ဟာတပည့်တို့ငကိုတုံးကကျင့်နေတာတဲ့ကျင့်နေတော့ကျင့်တာလဲအကျိုးရှိလားမရှိဘူးလားရှိတယ်ကျင့်တိုင်းကအကျိုးရှိတယ်လို့ပြောပေမဲ့တဲ့ခရီးရောက်လားမရောက်လားမေးတဲ့အခါအမားနဲ့သွားနေရင်တော့ခရီးရောက်ပါမလားတန်တရားနဲ့သွားနေရင်လည်းခရီးရောက်ပါမလားအမားနဲ့တန်တရားကင်းရင်ခရီးပေါက်မလားမပေါက်ဘူးလားအလောက်ကဆက်ပြီးတိုးပြီးလောက်ကြပါသို့တော့ဘာဖယ်ရတော့မလဲအစွဲဆိုတဲ့ဥပါဒံဆွဲဆိုတဲ့အမှားကိုဘာလို့อ่ะဖယ်ရမယ်ဒါကိုဖယ်ရမယ်ဆိုတာသေချာသိရင်တန်တရားရှင်းသွားလားမရှင်းသွားဘူးလားအဲ့ဒါအရေးကြီးတာပဲတဲ့လူတွေကအခုပြဿနာတွေမျိုးမျိုးရှိကြတယ်လေဒီလိုတရားအထုတ်သူတို့အထုတ်တဲ့သူကိုကိုယ်ကပြစ်သွားပြောသူတို့ကြိုက်လားမကြိုက်ဘူးလားမကြိုက်ဘူးဘာဖြစ်လို့မကြိုက်တာလဲအစွဲကြောင့်မကြိုက်တာဘာကြောင့်မကြိုက်တာလဲဒီလုပ်ငန်းကိုကိုကဘာစွဲထားလဲကောင်းတယ်လို့စွဲထားတယ်သူကကိုမကောင်းလာပြောတော့ကိုကြိုက်သေးလားထမ်းကျင်ပဲဖြစ်သွားပြီတဲ့အလုတ်ကဖြစ်စေတာမဟုတ်ဘူးတဲ့အဲ့ဒီဟာကိုကောင်းတယ်မကောင်းဘူးဆိုတဲ့အစွဲကနေဆန်းကျင်မှုကိုဖြစ်စေတာတဲ့ဒါကြောင့်မလို့ခဏခဏပြဿနာတွေဖြစ်ကြပြဿနာတွေအများကြီးဖြစ်ကြတယ်အဲ့ဒါဘယ်ကနေလာလဲအမှားနဲ့တန်တရားဖြစ်မှုကနေလာတာတွေကြီးပဲအမှားလည်းမရှိတန်တရားလည်းမရှိတဲ့ပုဂ္ဂိုလ်ကပြဿနာငြိမ်းမလားမငြိမ်းဘူးလားအမှားမရှိဖို့အတွက်ဘာဖြုတ်ရမလဲအစွဲဖြုတ်ရအစွဲဖြုတ်ဖို့အတွက်တန်တရားဝင်နေရင်အစွဲပြုတ်ပါမလားဒါကိုကောင်းတယ်လို့စွဲထားရင်အစွဲရှိရင်တန်တရားလည်းရှိမှာတဲ့ဒီတော့တဲ့အဲ့ဒါအစွဲနဲ့ပတ်သက်ပြီးတော့မိမိတို့သိသွားပြီအလုံးလုံးတဲ့ခါမှာအစွဲမပါမှာအစွဲမပါမှာဒါပေမဲ့ဒါကလည်းပဲဖြောက်ဝခက်တာတဲ့ငငယ်တွေကလူကြည့်ပြီးလူလို့ပဲထင်ခဲ့တာအဖေကြည့်ပြီးအဖေလို့ပဲထင်ခဲ့တာအမေကြည့်ပြီးအမေလို့ပဲထင်ခဲ့တာအစွဲပြောက်ရဲ့လားမပြောက်ဘူးမပြောက်ဘူးပြောက်တယ်ဆိုတာအခုနားထောင်နေနည်းနည်းလေးရှင်းသွားတာတကယ်စိတ်ထဲမှာမပြောက်သေးမပြောက်သေးတော့ဘာလို့ပြောက်တဲ့အထိကြိုးစားပြီးအလုပ်လုပ်အောင်မှာပေါ့တဲ့ပြောက်တဲ့အထိကြိုးစားပြီးလေ့ကျင့်အောင်အခုတော့ရှင်းပြလိုက်တော့နားလည်သွားလားနားမလည်သွားဘူးလားအဲ့ဒီနားလည်မှုကိုမိမိတို့အလုတ်ရှိန်နဲ့ပေါင်းလိုက်ရင်နောက်ထပ်ရှင်းပြစရာတော့လိုသေးလားမလိုရင်ကိစ္စပြီးပြီတဲ့အဲ့ဒါလိုထိရောက်အောင်သွားကြလိမ့်မယ်တဲ့သွားလို့လည်းရောက်နိုင်လားမရောက်နိုင်ဘူးလားဒါကြောင့်ဘုရားကလည်းရောက်နိုင်လို့တိုက်တွန်းခဲ့တာမဟုတ်ရင်ဘုရားကလေကုန်မကံပါဘူးသူတို့ရနိုင်တာသီလလုံယုံနဲ့ပဲမနေကြနဲ့မကျေနပ်ကြနဲ့ဘုသူတ္တတွေများယုံနဲ့လည်းမကျေနပ်ကြနဲ့တမာရီရှိယုံနဲ့လည်းမကျေနပ်ကြနဲ့တိတ်တိတ်ဆိတ်ဆိတ်နဲ့မိမိတို့ဒီမှာလာနေသလိုအိုးပြီးအိမ်ပြီးကိုယ့်ဘာသာကိုတယောက်တည်းတနားကြီးထိုင်နိုင်တယ်တနားကြီးထိုင်နိုင်တယ်ဝိဝိတတယနေနာစိတ်အေးချမ်းသာနေနိုင်တယ်အဲ့ဒါလောက်နဲ့လည်းပဲထင်ကြီးမနေကြနဲ့တဲ့သေဖို့လမ်းနေအများကြီးရှိသေးတယ်တဲ့သေနိုင်လားမသေနိုင်သေးဘူးသေနိုင်သေးတယ်ဘဝကရှိနေသေးတာနောက်ဆုံးနာဂံဖြစ်တယ်ကာမရာဂတွေတောင်ပယ်ပြီးစားတောင်းနေထိုင်နေမှဘာမှခုံခုံမင်မင်လည်းမရှိတော့ဘူးဖြက်လို့ဖြက်စီလို့လည်းပဲမကြည်မနှတာမဖြစ်တော့လွတ်လပ်အေးချမ်းနေအဲ့ဒါလောက်ထိတောင်မှဘုရားကပြောတဲ့အနာဂံလည်းသေရအောင်မှာကွာအဲ့ဒါလောက်နဲ့ရပ်မနေကြနဲ့ပြောလားမပြောဘူးလားဘာဖြစ်လို့ပြောလဲဆိုတော့ရောက်နိုင်ရနိုင်လို့ယဟန္တာအဆင့်အထိလူရည်ကျွရည်သည်ရောက်နိုင်ရနိုင်တဲ့အတွက်ရောက်နိုင်ရနိုင်တဲ့လောက်တိုက်တွန်းခဲ့လားမတိုက်တွန်းခဲ့ဘူးလားအဲ့ဒါကိုမိမိတို့သဘောပေါက်ရမယ်ငါတို့မရောက်နိုင်ပါဘူးလို့စွဲနေခြင်းဒီပင်လျင်ဘာဖြစ်နေတာ
ဒိဋ္ဌိဖြစ်နေတာတဲ့ငါရောက်မှရောက်ပါမလားမသိဘူးဆိုတာဘာဖြစ်နေဝိသိကိစ္စတန်တရားဖြစ်နေအဲ့ဒီနှစ်ခုပြုတ်သွားရင်တေချာပေါက်ဆုံးဖြတ်ကြဟာဖြစ်ကိုဖြစ်တယ်ကွာဆိုရင်ရှင်းသွားမလားမရှင်းသွားဘူးလားစိတ်ရှင်းသွားတဲ့နေအမြမိမိတို့ပြုလုပ်ချက်ကလည်းရှေ့တဆင့်တက်သွားမှာပဲတဲ့စိတ်ရှင်းသွားရင်အဆင့်တက်မလားမတက်ဘူးလားစာသင်လိုက်တဲ့ကရှင်းရှင်းလင်းလင်းနားလည်လို့မေကုံမေးတယ်ဖြေနံပါတ်1နံပါတ်2နံပါတ်3ဖြေရှင်းရှင်းလင်းလင်းနားလည်တဲ့လူကဖြေတဲ့အခါအမှတ်တွေရပြီးအောင်သွားလားမအောင်သွားဘူးလားအဲ့ဒါပဲတဲ့မိမိတို့တရားဓမ္မမှာလည်းပဲရှင်းရှင်းလင်းလင်းသိပြီးတော့နောက်ထပ်ပြောစရာမလိုတော့ရင်တရံတက်သွားပါပြီတဲ့ဘာတက်သွားမလဲတက်လို့ရလားမရဘူးလားလူကြီးလာသလိုစိတ်ကလည်းပဲသဘောထားပါဖြစ်လားကြီးလာသဘောထားကြီးလာဖို့ကဒီတိုင်းကြီးပါမလားကျောင်းမှာအတန်းတက်ဖို့ဆိုတာကသင်စရာရှိသင်လေ့ကျင့်စရာရှိလေ့ကျင့်အဲ့ဒီတော့မှအတန်းတက်မလားမတက်ဘူးလားထိုနည်းတူစွာပဲမိမိတို့စိတ်ကအခုပြောတဲ့သဘောတရားတွေနားထောင်စရာရှိနားထောင်ပြီးတော့လေ့ကျင့်စရာရှိလေ့ကျင့်အတန်းတက်လာမလားမတက်လာဘူးလားတက်လာမှာတဲ့ကဲဒါဆိုရင်ခုချိန်ပထမပိုင်းချိန်ဖြစ်တဲ့တနာရီခွဲကနေ2နာရီခွဲအဲ့ဒါကပြည့်သွားပါပြီပြည့်သွားတဲ့အတွက်မိမိတို့သိရမှာကဘဝမှာအစွဲသည်မာလားမမာဘူးလားအဲ့ဒီအမှားဟာမဆုံးဖြတ်နိုင်သေးရင်အမှားပြောက်ပါမလားဆုံးဖြတ်နိုင်ရင်အမှားပြောက်မလားမပြောက်ဘူးလားအမှားပြောက်သွားတယ်တန်တရားရှင်းသွားတယ်ဆိုရင်လည်းအဆင့်တက်မလားမတက်ဘူးလားအဲ့ဒါဖြူစင်ခြင်းရဲ့ပထမစဉ်သောတာပန်ဆိုတာဖြစ်လာလိမ့်မယ်တဲ့ဖြူစင်မှုရဲ့ပထမစဉ်ဘာဖြစ်လာလဲဒါကြောင့်မလို့မိမိတို့လှုပ်ရုပ်လှုပ်စဉ်အထိုင်ထအရှုတွေလည်းပဲလှုပ်ရမလားမလှုပ်ရဘူးလားအဲ့ဒါမှပြင်းပြင်းထန်ထန်ဆွဲထားပြီးဒါမှဒါပဲဆိုရင်တော့ရှေ့တိုးမလားရပ်နေမလားရပ်နေမှာတဲ့အဲ့တော့ဒါလေးသဘောပေါက်သွားတာကိုတော်တော်တန်တရားရှင်းပို့ပြီးတော့လွတ်လပ်သွားပါလိမ့်မယ်တဲ့အခုပြောလိုက်တာသဘောပေါက်တဲ့အတွက်အဆင့်အထိုက်လျောက်တက်လားမတက်ဘူးလားအဲ့ဒီသဘောပေါက်မှုဟာမိမိတို့အတွက်ခိုင်မာသွားရင်နောက်ထပ်ဒေးဗင်အရာတွေပါအမြင်ရှင်းလာခဲ့သည်ရှိတော့အယူမှားပြောက်ပြီးတန်တရားဝီစီကိစ္စတွေပါနော်အယူမှားနဲ့တန်တရားဝီစီကိစ္စတွေပါအလုံးဝပျောက်ကွယ်သွားလိမ့်မယ်တဆင့်ပြီးတဆင့်သွားကြပါတယ်တဲ့ခဲဒါဆိုရင်ဒီချိန်မှာအစွဲသည်မိမိတို့အတွက်အမှားအစွဲကိုမှားမဆုံးဖြတ်နိုင်ခြင်းဟာဝီစီကိစ္စတန်တရားအဲ့ဒီတန်တရားတွေဒီပင်လျင်မိမိတို့အတွက်ရှေ့အတန်မတက်နိုင်တဲ့အတားအဆီးနောက်ရှက်အဲဒါမလို့ဒိဋ္ဌိဆိုတဲ့အမှားနဲ့အစွဲအမှားနဲ့တန်တရားဆိုတဲ့ဝီစီကိစ္စအမှားတွေကိုပယ်ရှားပြီးတော့မိမိတို့အဆင့်တက်နိုင်တဲ့ပုဂ္ဂိုလ်တွေပထမစဉ်ဖြစ်တဲ့သောတာပန်အဲ့ဒီကနေမှအဆင့်ဆင့်မြတ်စွာဘုရားရည်ညွှန်းထားခဲ့တဲ့နောက်ဆုံးယန္တာပုဂ္ဂိုလ်အထိအဆင့်မြင့်တဲ့အထိစိတ်အရင်ကျက်ဆုံးပုဂ္ဂိုလ်အထိစိတ်သဘောထားအကြီးဆုံးပုဂ္ဂိုလ်အထိရောက်နိုင်ရနိုင်တဲ့ဒီဘဝတွင်ရနိုင်ရောက်နိုင်ဖြစ်နိုင်တဲ့သူတော်ကောင်းပုဂ္ဂိုလ်များဖြစ်နိုင်ကြပါစေကုန်သတည်း